chị làm cũng vui lắm. Chị nhỏ với quên Sa cua. Sa cua. Ê, không bằng nó mà chào cả là đẹp đẹp nó đi thăm mà cáo nà mà chào nè bê u nè chê mà chê tao thế bây giờ mà sao khó ra mà dạ mình nè tù đấy tự nhiên đi phẫu thế thăm nè mấy kèm nhà tù gì ạ ngã ngập bị chết ngã nè hoa đi ngã chín nè ngã yêu tí sinh nè ngập bị chết ngập bị phẫu thà ra sáng đi nè đi mà cao sửa sao bị rồi ít tiền này âm mông sao đã xong sao đi cả luôn á mà ta đã phi mình là ba bên mẹ nó đi bên mẹ bị rồi đi mà cao phi đã sửa rồi chỉ được gian rồi ô sao mẹ anh mẹ ta phải lộ sao lại lại bị lùng? Sao cha bảo ông xem? Thì mình sao lại lại chuyện bị bà? Em nhìn nó bù sao đó sao cả đi? Đủ tuổi rồi đi. Thì mình sao lại lại chuyện bị bà? Chỉ biết biểu cha luôn. Ngay thằng mình này là mầm nhỉ? Ngay thằng mình này mầm nhỉ? Ý em mầm nhỉ? Ý em cháu ý. Bù sao xong sao cả rồi? Thì mình sao lại lại chuyện bị cha bà? Sao luôn?他们都读啥嘛？我又不可能读了。他们有高过 A 吗？刚刚没啥别的，第二位。我老早心里啊，你们刚买那罗嘞，好的。年底里的还没摘的啊？吃多也安个比切，我有提升难听了。mà chỉ mà chín này khali này đấy mà chín này khali này bé u vậy ngài trao cái qua đây làm massage nhở ta đây làm massage nhở ở đây chưa biết học sinh tốt mà cố gắng học sinh tốt mà cố gắng sinh nhở bình sinh nhìn được tốt thì à con này à sa đi sa bị ai làm con qua mà qua à sa mà ai mà luôn你也没讲呢，你这边都啥了？嗯。现在人家拿的是那一次下没了，他必须把他杀杀，今天安那下没了，他没说过。他们差别变多了，那么很多人家人家，他们过过吃他，没有人家吃的安逸了。我今天很忙。Tajian hai mọc, nga tù, hòa lì. Mùa nè chắc sao dù nga chào mày. Ay mè. Nga mè. Ay mè nga mè dù mè mè. Mè nga bằng. Tajian bì chào mè in yi. Chia nè. Nga bìa. Tí tí phú ở sáng kết cả khá lâu bình lâu đi. Tí tí phú phú dọc nào với anh mẹ cao. Hòa. Tụ ở sáng kết lâu bình lâu. Sắp hả mẹ, anh sẽ đi phạp bìa tụ ở sáng kết lâu bình lâu. Cô bé quá tăng nào bài ở lùng lùng. Cô bé tăng nhờ chứng nhờ ở lùng. Chàm bí ra ra. Cô chàm bí ra lắm khả lấy dạy, lắm khả lấy dạy. giá lúc anh nghe ra ra rồi cái ba giờ xa ra thế mà chú chắc không bố à anh nghe xem màu anh mấy bà là giá lúc này anh nói anh nghe ra cái ba giờ xa thế mà chú chắc không cái ba giờ mà ồ nãy nghe giờ đấy à rồi tu tu bà về cái ba giờ nãy nãy nghe giờ này tu tu phi lên mày anh nói là cái giá lúc này cái ba giờ tôi yêu về xa ra thế mà chú ha nãy nghe giờ đấy nãy nghe giờ không cái bà anh em mồi cái chung nhà cái mà thua thì bà hòa bà
他们要不下的。他们也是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 啪啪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 大家拿里的车上面把大衣里的路面那比较不也应急里的不能通过应急里的身上面普通的十分面普通的应急里的身上面里拉面发现里里拉面看着他现在不来了马上给他一道烟的呀这些在面呼吸的话当然三马的谁的不的等我吗这个老板也得不啊都会拉皮成了都会拉皮成了你不要搞过吗等你有没吗你看那边你要吗好了哎呦哎呦你看不了的吹一下的吹吗他在这里吹一下你下来呀阿姨给啥来着哎哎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 哎东西是啥不啊龙外我来打了真来我来比出来那里啊啪啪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 啪你说你说啊都你嘛这个。哈哈哈哈。皮努亚了。皮努亚了。你说这不真的那不安奈了。那不都不安奈了吗这咋不咋。还有话说的比吧。嗯对了。你家里说的比吧。妈妈拉进来咱们干嘛睡进来啊哎呦骗你啊被门拉不进来干嘛睡进来有个门拿来门比如啊拿给你的给巴西比巴西亚毛这个大被门里的哎狗咪哎呀真麻烦这里我怕妈妈比较很吃啥了我怕妈妈比较呢不过我怕妈妈比较是的本女性有两个生肉的啥好不好啥陪物的阿姨的小姨的我是你的现在是你的你呢现在你们这些人都快被吃了这里的阿姨的把的你可以把的那不说你一道搞得快西边的快现在要吧我不找家了我一来把了一来把了没有来把了我下午来把了阿鲁来把了这些多了你看好的好的可以一样多钱的多了刚刚不是一件了刚刚不是一件了是吧啊买男朋友没说呢啊我困难也我困难也 you know
အဲ့လိုစိတ်မခေါ်နဲ့နော်ညာဘက်မီးပြတ်တယ်မီးပြတ်တော့ကဗျာတို့အိမ်ကမီးဇက်တန်နည်းနည်းကျဲတဲ့ခါကျတော့တညလုံးနှိုးအောင်မအားနာတဲ့ခါကျတော့ကဗျာရဲ့ကွီးဖြိုးရဲ့ជីကြီးလေးရညာတိုင်းကားထဲမှာဝင်ဝင်အိတ်တာညာတိုင်းကားထဲမှာဝင်ဝင်အိတ်တာအဲ့တော့ကားကိုမစည်းကျင်တော့တာအဲ့ယောဂဖြစ်တာညာအိတ်လက်ကအခုဆိုကြောနာနေတဲ့ကားထဲမှာအိတ်တော့ပိုဇက်ရှင်ကမမှန်ဘူးကိုအိတ်တဲ့ကြာအဲ့ကားထဲမှာကိုကအိတ်ပါတယ်ဆိုမှជីကြီးကကိုပောင်ချားထဲမှာအိတ်တယ်ကိုကကားထဲမှာဒီလိုမျိုးပဲနောက်ခါမှဒီလိုတုံးလုံးလှိုက်တာပေါ့ကွီးဖြိုးကရှေ့ရအိတ်တယ်သမီးကဟိုဘက်ခုံမှာအိတ်ဆောင်မအိတ်ဘူးကိုပောင်ချားထဲအိတ်တော့ကိုကပိုဇက်ရှင်မမှန်တော့ကြောတွေရောခါတွေရောနာနေရအဲ့ကားကိုကားဘော်ကိုမတက်ချင်တော့လားအဲ့လိုဖြစ်ជីကြီးကလည်းဒီလောက်အပြင်လိုက်ချင်တာခုအပြင်ခေါ်လို့မရဘူးညောခေါ်မရဟုတ်တယ်ကြပြအရငါဖမ်းမငါပြီကောင်ကျင်းကုန်လည်းပဲချက်လိုက်တာငါဖမ်းမလို့ပြပါအောင်အခုမနောင်အမှန်တော့ဘကိုကပြန်လာတဲ့နေ့ကိုဟိုဘက်ကခလေးတွေရောဝန်ထမ်းတွေလည်းစားဖို့ဘာမှမရှိဘူးဒီဘက်ကလည်းကိုရီလည်းစားဖို့ဘာမှမရှိတော့အဲ့ဒါနဲ့အမှန်တော့ငါဖမ်းမကိုကြော်ပြီးတော့ငရုတ်သီးနဲ့ပေါ့နော်ငရုတ်သီးခွဲချက်နဲ့ကြော်မလို့ဒါမဲ့အနှစ်ဟင်းစားခြင်းနဲ့လို့ငါဖမ်းမငါပြီကောင်ချက်မယ်ဆိုပြီးခရမ်းညင်သီးနဲ့အင်္ဂဖမ်းမတွေတုံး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 ပြီးတော့မကြီးတစ်ခွေနဲ့ချလိုက်တာဖောက်ကောင်းမှာအရင်မဲအရင်မဲအဲ့လိုချက်ပြီးတော့အဲ့ငါဖမ်းမငါပြီကောင်ရဲ့ရဲ့ပဲနီလေးဟင်းညောပဲနီလေးရတော့ကဗျာအိမ်မှာ24 hour ဝင်ထားတယ်24 hour ဘဲဥရဲ့ငါ6ရိုးရဲ့အာလူးရဲ့ဒါမဲ့ဘဲဥမစားအောင်ငါ6နဲ့ငါရှင်တော့ရဲ့ဘကိုးငါရှင်တော့ရဲ့ငါဂျေနဲ့ငါပိနဲ့ငရုတ်တီးစိတ်နဲ့ငါဒါငါပိရေချိုကိုပြန်ချက်ထားတာပေါ့နော်အငင်းတီးရဲ့ဂျေကုနာလည်းစားကောင်းတယ်မှာဂျေကုနာစားကောင်းတယ်ဒါပေမဲ့မတော်ရှိရဟာနဲ့ကြပြတော့ရှိရဟာနဲ့ကြပြပြမယ်အိတ်အိတ်ကလေးနဲ့ရှိသေးတယ်ဟိုတနေ့ကတော့မဟုတ်ပါကိုကြီးတို့ပြလိုက်သေးရဂျေကုစားတော့မတော်ရှိရဟာဂျေကုအရန်များတယ်ဆိုတော့နည်းနည်းချစ်လိုက်ပေါ့နော်ကြပြတော့ရှိရဟာတော့ဂျေကုအဲ့လောက်မများဘူးဂျေကုအဲ့လောက်မများတော့ဒီတိုင်းပဲကြပြချက်လိုက်တာဟုတ်လားအဲ့ဒီအဲ့ဒီလည်းဖြစ်လာတယ်စားရဒီတိုင်းမဆက်တာဒီအမြဲထားတာပဲခုတ်ပြီးဆက်လိုက်တာဒီငါဖမ်းမအောင်ပဲဒီကကြည့်ရအောင်ခန်းညင်းနဲ့ဆက်တာမခန်းညင်းဒီနဲ့ပဲဆက်တာခန်းညင်းဒီကချက်ပြီးတော့ဟိုပါမကြီးရည်နဲ့ဆက်တာငါမဆိုးလို့ဆိုပြီးဆက်တာတကယ်တော့ဟိုကမငန်းဟုတ်တယ်မကွက်ကွက်တင်းကြီးရလည်းပါသေးရဲ့ဟမ်ဟမ်ဟာပြီလေမမဟာပြီလေအိမ်မှာရှိလို့လားဟိုပါဟုတ်တယ်အကျော်တွေတက်နေရတော့မှန်တယ်အမဒါမဲ့တက်လက်ဆာနဲ့တက်လိုက်တော့မယ်လေတက်ဆုံးတက်လိုက်တော့မယ်ငါ၆ရက်ငါ၁၀ရက်တင်းကြီးရယ်ငါပြည့်ရကြရင်ဆက်လိုက်ကြပါမလားအဲ့မြန်ကြည့်ပြီးဟုတ်တယ်ကဘာလဲကြီးကမရှိဘူးအေးတီးဖန်ဒီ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 ငါပြည့်ရကြပါလေငါဂျင်းနဲ့ပြန်ထပ်ထားရအောင်ရုပ်ကြီးတဲ့စစ်တက်ပြီးတော့ဆမင်းတခါစားရင်လေဟိုလာကုန်တယ်တယောက်ခဲဝနဘူးချက်တမှုချက်လာကုန်တယ်好吃吧嗯是。老沙沙好的把老沙沙都给别人忘。嗯。好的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 ကြောက်တတ်တာတမ်းမတမ်းတောင်တတ်တာနော်တကြောစားရင်တစ်ခါစားဒီနေ့တငင်းသီးစားရင်ဒီနေ့တစ်ခါအကြောကတက်တယ်မနေ့ပြန်ငချင်းတစ်ခေါက်စားမယ်ဆိုရင်ငါတက်တစ်ခေါက်တက်အောင်မယ်တမားငါ၆စားရင်ငါ၆ကတက်အောင်မယ်ငါပိစားရင်ငါပိရတက်အောင်အော်တစ်ခါတည်းစားလိုက်တော့တကြောတည်းတော့သူတက်သွားတော့ပြီးသွားအောင်အာမမအီရတော့ငါပြောက်တွေ့တဲ့သူတိုင်းကနေသမင်းစားရလိုက်လို့မေးပါပဲပြောတာနော်ဈေးရောက်နေတိုင်းလို့ပဲမှာတခုမှတောင်းမဆိုရောက်တဲ့မြို့တိုင်းမှာမှန်သောစကားပြောရပါဘီထမင်းစားတဲ့တိုင်းလို့မေးပါပဲပြောတာ
你自己不要去约了。他们下来没什么还没吃呢。干嘛的？你知道吧？做那些做那些里面那些啊些，这哎，这里面啥的啥品，人家就要看的。不要，别人。阿罗边边叫我，不要你，我等你啊。这厂里面的新的要批他，对呀。你平常是不要的，不要光打冷面包的。你平常没衣服没衣服表的都对的，哪所谓呢？锅边差不表的，边上一样嘛没的。嗯，这嘛所谓呢？以前话的，没衣服表他的，阿姑的，哦，边上皮夹不孬，那么就不要了哩，孬啊，边没衣服，边上穿这锅嘛皮的，对面的呀咯，你平常不说打冷面啊？啊，你平常不说啥咯？不过咯，谁家买西药不呢？咱买个别，送片的，送片啥的，咱留着。留不了送片啥的，伢子个别不让我们留着。别，伢送片才开嘛的。那过来地上就在了，别伢们说，我们留着屋了，过夜饭了，别他比较给啥子别的叫。哎，这妈的，你老爹苦爷爷了，别弄歪把的，输了。咱还没那个别不让别表妈么好。完了就说，我。晓得了嘛？我也不会送票吃的一样来嘛。我表哥的时候，我来过地上老的，这边看看医院呢。一张表没了，送票查了，这边看看医院呢，一张表嘞。但李三妈这边，那边老高拿没了个票，一年送票查了，撇得多，这边我但李三妈那边老高也这边拿嘞。这边那边伢呢，西外呢，算这边那边伢我拿回西外老高嘞，我没了，看看这个送票查了这边。身上这点钱嘛的呀，我嘛不要买什么，这些十块嘛，身上这点有我的。那些那上阿楼嘛，这边奶奶六天来养那边什么，奶奶过夜住一块，奶奶眼睛那边受骗的那边，爱情的呀，这边身上那点皮带多少？这边嘛不洗的皮鞋，没洗的皮鞋，这边路边伢路过了，这边伢路边嘛没好铺，没好铺，这边表的路呗，这边 production 买路路。过夜三年不得比较白皮皮，过夜超老一年不得比较白皮皮，个别六二年到六二的六公斤白麦，他们买个别哦，两哈比着，你比伢子两哈比着，六二买六十个别没六多，个别过，你比伢子嘞没有过，过三马拉呀，六个公斤白拉呀嘞，所以呢过瓦特那呀，公斤斤公斤麦，他们买个别，你比伢子有比着，个别哦两哈呀嘞，明天米掉了两哈呀，两哈嘞，所以呢个别六片嘛没好多。嗯，妈宝，妈宝，你就上家了，上家了嘛呢？不要，哎，没衣服，那个我们不要布嘞，不要，你别讲台湾的呀哦，不要，是没有担心你的呀，讲的话，没标布，标的，他们可不要搞嘛的，不要标的，我们要吃那乌子啊，营养挺大。这边修电的这些，他们家的这些，断的呢，哎呀，那是表的，古家家的，老么好啊，听他们家家没，啊，人家买的叫人家的古家家没，啊，你那陪他们家呢，不如发新的那家家没说，现在说现在表，啊，古老板不如陪他来说，啊，你这帮家家没，啊，你这多家家没，古家家好啊，俺们都没钱呐，俺这的，哎，这的这边皮皮啦。这边拿来拿白嘛，这边过过这边递来的。那么那边呀，我老亲那是个爷爷那边，所以就一路送下来的。俺们没来批到啦。啥啥批表来嘛？这边啥啥表路，他们啥表没路么？听见了？嗯，也不，那就把个啥钱了？他们在哪？在哪个？在哪路？俺路在三马么好过路。我现在别人那边，他们在咋比的？微表嘞，老板。微表嘞，现在比较钱，他没有嘞。东林不干啊，东林俺不干啥了。我别说他们啥，东林俺不干啥了。他干嘞？现在你外人那边平常个吧，我们俺们嘞，不要我。别个嘞也可以啊呗，不要是呀，我们有没啊？在乎表嘞，啊，明天马路在干嘞，我到几高等于马路了，路都盘在树了，
အားရဲကိုညှိရိုက်ပေးမယ်တဲ့အဲအားရဲဆိုတာလေသမီးကပုံမှန်မရှိဘူးလို့ခကြီးကသွားလိုက်ပို့သွားလိုက်ဒီသွားလိုက်ဆိုသမီးစီပြအောင်အကုန်လုံးညှိရိုက်ပေးမယ်တဲ့ရက်ဆိုလဲတဲ့အရင်ဆုံးဖြတ်ပေးမယ်တဲ့မြင်မြန်ရိုက်ပြီးတော့တဲ့သမီးစင်းနဲ့အကုန်မြင်မြန်ရိုက်ပြီးတော့အရင်ဆုံးဖြတ်ပေးမယ်တဲ့သမီးဘယ်နဲ့ရဆိုအဆင်ပြေလဲတဲ့ဟင်းနေရမှာစမပြီးဘူးသမီးကမရောက်ကျင်တော့တာလို့ဘောရမှာမအားလို့ပေါ့ပြီးတော့ခကြီးသွားရလို့ပေါ့အကုန်လိုက်ညှိပေးတာဦးမျိုးကနောက်ဆုံးတော့ပြောလိုက်ပါတယ်ဦးမျိုးသမီးကမရောက်ကျင်တော့တာလို့ကိုယ်စရာဆိုတော့ဥမလင်းနဲ့ပြောချလိုက်တော့တယ်အမီကမရောက်ကျင်တော့တာပါလို့အမလို့မရောက်ကျော်တာပါလို့ဟုတ်တယ်စင်ကြယ်လေစင်ကြယ်လေမဘုတ်စင်ကြယ်ဖက်တယ်နော်သမီးအဲ့လိုစားပြီးသားရှိတယ်ဟိုအားရှိပါတကယ်တော့ကဗျာသမီးရစားတယ်သူအလုပ်တွေများတဲ့ခါကျသမီးများမစားတာမစားတဲ့ခါကျတော့ကိုကဘယ်လိုပြောမလဲဘုဖင်သူများတဲ့ပို့ပြီးတော့အားနေသွားလို့ဖြစ်သွားတာပေါ့နော်ကိုကဒီကဥမားထက်3 5ကစားပြီးတော့ run တာလေ။ဟာဟင်းလဲဆိုတော့ဘဲဥငါ6အာလူဘကိုးငါချင်တော့ပင်စိမ့်နဲ့အပိရေကိုအချင်းနဲ့ရုပ်ကြီးစိမ့်နိုင်ချင်းနဲ့ချက်အငင်းသီးတရက်သီးအာရန်ကုန်သူလေးလောက်ခိုင်းလိုက်မှာပေါ့အမလေးရန်ကုန်သူလေးလောက်ခိုင်းလိုက်မှာပေါ့အဲ့ကိုပြန်မပေးလဲပြန်မထည့်ပေးလိုက်တော့ဘူးအမေနဲ့ဖေနဲ့ပဲပြန်ဖောက်လိုက်တော့မယ်ခလေးခေါ်ထားလိုက်တော့မယ်ကိုအိမ်မှာမွေးတာကိုပိုင်းနေလေနော်ဒီအိမ်မှာမွေးရင်တော့ဒီအိမ်ကပိုင်တာနော်ပိုင်သိမ့်ပါနော်ဒီအိမ်ကဒီအိမ်မှာမွေးရင်ဒီအိမ်ကအပိုင်သိမ့်ပါနော်ကိုအိမ်မှာခလေးလာမွေးတော့ကိုကအဲ့ခလေးပိုင်သိမ့်ပါဒီဆိုင်စားရစားစားမှအလုပ်လုပ်နိုင်မှာအဲ့တော့အနေကုန်လဲအလုပ်လုပ်တယ်ခေါင်းကလည်းအလုပ်လုပ်တယ်မျက်လုံးကလည်းအလုပ်လုပ်တယ်အဲ့တော့စားစားမှအလုပ်လုပ်နိုင်မှာစီပါရေးပဲလုပ်တော့ကြပါရဲ့တဲ့ဟုတ်မမရစုတမာလည်းအဲ့လိုခေါင်းအားလေးတွေပေးတဲ့အတွက်ကြပါစီပါရေးပဲလုပ်မှာပါဘာလို့ဆိုတော့ကြရတော့အသက်ရွယ်ရအမှုပညာလောကမှာကဗျာအသက်73နှစ်ထဲကရောက်နေတာဆိုတော့အရင်ကြာနေပြီ73နှစ်သမီးဆိုတော့အမှ9တန်းပဲရှိသေးတယ်9တန်းကျောင်းသူတွေကဗျာအမှုပညာလောကကြီးတွေကိုရောက်နေတာဆိုတော့ဖွာသမီးရောပြန်လွှတ်လိုက်မှာနော်ခလေးပါယူထားပြီးတော့တစ်ချက်ကောင်းနှစ်ချက်ပြတ်နော်ဒီမှာလာမွေးစပေါ်စာပေးမယ်စပေါ်စာပါပေးမှာနော်အာစဉ်းစားလိုက်နော်နုမညာလုံငန်းလေးကိုအသက်73နှစ်တည်းကရောက်ခဲ့တော့အကျော်ရောက်ပြားပြေရပြေပြီအဲ့ဒီအချိန်မှာအဆင်ပြေတာရရှိရဲ့အဆင်မပြေတာရရှိရဲ့ပျော်ခဲ့ရတဲ့အချိန်ကြီးရှိရဲ့အဆင်ညစ်ရတဲ့အချိန်ကြီးရှိရဲ့လုံမရှိလို့သူများခေါ်ပါဦးထိုင်ဆောင်ခဲ့ရတဲ့အချိန်ကြီးရှိရဲ့အလုပ်ခွင်မှာမျိုးစုံလူပေါင်းမျိုးစုံနဲ့ရုပ်ရှင်ကားတကားမှဆိုငွေပါအောင်ဆိုရုပ်ရှင်ကားတကားမှဆိုစအဖွဲ့ရောမင်းသားမင်းသမီးစပိုးရင်းရောအဖေတွေရောအမေတွေရောအကုန်လုံးပေါက်မှဆိုအနည်းဆုံးလူအယောက်20နဲ့ဆက်ဆံရတယ်လေအဲ့လူအယောက်20ရဲ့စိတ်တွေရောအဲ့လိုနဲ့အများကြီးငါပြတော့မိသားစုချိန်လည်းမရှိဘူးဟိုตายีแล้วไม่ရှိอูนายีแล้วไม่ရှိอูปวดลั้นตะเบนแล้วไม่ရှိอูขาจี้แยจี้แล้วไม่ရှိอูเลยอึหลุเลยย่าล่ะสอนะพี่แล้วกระเป๋ารถแฟตังเกยได้อะเฉิงนี่มาปุ๊กขัดเค้เลยปุ๊กเป็นแม้นเลยคุยเนเลยอะกูเฉิงมาแฟตังได้อยู่เนี่ยคุยเยมาเลยโหพี่พูดลวยเลยဝင်ဖို့လွယ်တယ်တိုးဖို့လွယ်တယ်ပေါ့နော်အဲ့လိုအနေထားဒီမှာကြာတော့ရမ်းပင်ပန်းခဲ့ရပြီလေစိတ်တရောလူတွေရောကိုတွေရောအဲ့လိုရမ်းပင်ပန်းခဲ့ရပြီဆိုတော့ကိုရပြီးတော့အရင်ရှိတဲ့ဘဝကနေတိုးလာတာမဟုတ်ဘူး
မရှိတဲ့ဘဝနဲ့ဝင်ရတာဖြစ်တဲ့အတွက်ကြောင့်သူများနဲ့ဒန်းသူသူများနဲ့ဒန်းသူဝင်နိုင်မို့သူများနဲ့ဒန်းသူရိုက်နိုင်မို့သူများနဲ့ဒန်းသူသွားနိုင်မို့ဆိုတာအများကြီးစူးစမ်းခဲ့ရအော်ပြန်မှန်ခဲ့ပြီအခုကဗျာဒီဘက်စီးပွားရေးလုပ်တဲ့အခါမှာတော့ပြန်မှန်းနေဒါပေမဲ့ကဗျာလုပ်ငန်းရှင်ဆိုတဲ့ကိုပိုင်စီးပွားရေးဆိုတဲ့နေရာလေးမှာကဗျာနေရတယ်အားလုံးရဲ့ respect ပေးမှုကဗျာခံရတယ် customer တွေရဲ့ချစ်ချင်းကိုခံရတယ်အာနောက်ပြီးတော့တခြားကုန်တယ်တွေရဲ့ချစ်ချင်းကိုကဗျာခံရတယ်တမေကသုံးမကန်ကုန်ဝိုင်းเนาะအဲ့ဒါစကားလည်းအပြောမပြတ်ဘူးเนาะအဲ့လိုဖြစ်တဲ့အတွက်ကြောင့်စီးပွားရေးဘက်မှာကြတော့ကြောက်တဲ့ကြောက်တဲ့ respect ရှိရယ်ဗျာတို့လူပညာမှာကြတော့ respect မရှိဘူးလို့ပြောတာတော့မဟုတ်ဘူးဒါပေမဲ့လူတွေအများကြီးနဲ့ပြောဆိုဆက်ဆံရတဲ့အခါတွေရှိတာပေါ့နော်ပြီးရဒီဘက်မှာကြတော့လှတာလည်းမလို့လှတာလည်းမလို့ဝက်စားနဲ့ပတ်သက်ပြီးပြိုင်တာလည်းမရှိဘူးဘာမှပြိုင်ဆိုင်ခြင်းမရှိဘူးအဲ့ဘက်မှာကြတော့လည်းနည်းအဲ့ဒါတွေကလိုအပ်တယ်လေအခါကြတော့ကဗျာအဲ့ဘက်ကိုစိတ်ပင်မနေလို့ခံစားရပြီးတော့ဒီဘက်ကိုตายရွာတာအခုလိုရောဗျာနေချင်းလိုနေမယ်မနက်ကဆိုလဲကဗျာပုံတင်တယ်ဘူးချင်တဲ့အင်ကြီးဝတ်တယ်နေချင်းတဲ့ပုံတင်တင်တယ်မင်းသမီးတယောက်ကကဗျာလုံနေမြေနဲ့လှတဲ့ပုံတွေတင်ရမယ်မြေနဲ့မျက်နှာမှာမိတ်ကပ်အပြည့်လင်းရမယ်ပွဲတွေတက်ရမယ်အဝတ်စားဆိုလဲခေါင်းဝနေချီလက်သေးဆိုလဲမြေနဲ့လက်သေးထုလေးတွေနဲ့အာအဲ့လိုမျိုးလေးတွေအငဲပါဖက်ဖြစ်အောင်နေနေရတာပေါ့နော်ကဗျာကြတော့အဲ့လိုမျိုးကြီးနေရတာကဗျာအញ្ញစိတ်ပင်မလာတဲ့အခါကျတော့ကဗျာအဲတကယ်လက်တွေ့ဘဝမှာနေတဲ့ပုံစံမျိုးတွေပဲကဗျာနေချင်တာဆိုတော့ကဗျာတဲ့ကဒီဘက်ဘဝကိုအဆင်ပြေနိုင်မယ်ထင်တော့ကဗျာယူချင်လိုက်တာဒါတွေဘူးတူပူတယ်ဒါမှရေနွေးပဲတောက်တာလူမမာတိတ်မစားချင်အောင်ဒီမှာရွှေကြီးမုတ်တယ်လေကဗျာအယားကြိုက်တာဒီမှာကျဒီမုံကျွတ်တထုပ်လုံးလေဝင်းကမစားပြရကြပြီရေကဗျာမင်းကတော့ရှိလားရှိရမှာမနက်မှချက်စားမယ်အဲ့ရမိုးဖောက်ဝယ်ပြီးတော့ရွှေကြီးမုံကျွတ်ကိုလေဘယ်တော့ကြိုက်လဲမကြိုက်လဲဆိုတယောက်ဖဲစားရနော်တတော်မှသူများအောင်မကြွေးဘူးဘယ်လိုလဲအဲ့လောက်ကော်ဖီနဲ့စားဘယ်တော့ကြိုက်လဲမကြိုက်လဲဆိုအာမလို့ကဗျာကဗျာလုတ်တဲ့အလုတ်တိုင်းပြီကဗျာစားတဲ့စာစာအဲကဗျာသုံးတဲ့အသုံးဆောင်အဲ့လိုမျိုးလေးတွေပဲကဗျာလောက်တာရော့နင်းစားတော့နင်းလည်းမစားဘူးလားတမေနင်းဝိတ်လျှော့နေတာနင်းဘာရင်းနဲ့စားအဲဘုဆုံးနဲ့ဩဒီဟာလေယူစားတာမဟုတ်ဒီမှာငချင်းနေတဲ့နေအများကြီးတုတ်ထားပြီးတော့ရော့ဘုံယူစားတော့နော်တသားမွေးတသွေးလှတသားမွေးတသွေးမနာတဲ့သူတွေလည်းအများကြီးပဲကုတ္တကံနဲ့လည်းဆိုင်နေလူသားတော့တသားမွေးတသွေးလာကြတာပေါ့နော်တသားမွေးပြီးတသွေးမှမလာတဲ့သူတွေလည်းရှိတယ်ကုတ္တကံနဲ့လည်းဆိုင်နေအနေထိုင်နဲ့လည်းဆိုင်နေဟဲ့ငါ့ကိုလက်ဆေးရည်လေးယူခဲ့ပါလားငါဒီမှာစကားပြောလက်ဆက်ဖြစ်နေတော့အခုဆိုရင်ကဗျာဒါကြွားရမဟုတ်ဘူးနော်ဟိုကိုကယူဆိုင်ကြဆွာတဲ့ပြတာကဗျာအခုဒီရလေးဆိုရင်ကဗျာမနေ့မှဝယ်လိုက်တာပေါ့နော်မနေ့မှဝယ်လိုက်တာရှီရှဲရိုးဆက်ကလေးဘာလို့ဒီဟာကိုအခုဝယ်လိုက်လဲဆိုတာကိုပြောချင်တာအဲတသားမွေးတသွေးလာနဲ့တိုက်ဆိုင်လို့ပြောပြတာနော်ကဗျာရဲ့အသက်ကအသက်40ရောက်ပြီအသက်40ရောက်ပြီဆိုတဲ့နေရာမှာအသက်40ဆိုရင်လူတစ်ယောက်ကအနေထားတွေအကုန်လုံးက changes တွေဖြစ်လာပြီဟော်မုန်းတွေလည်း changes ဖြစ်လာပြီနော်နောက်ပြီးတော့ကိုယ့်ရဲ့ skin ဘိုင်းနေကိုယ့်ရဲ့အရေးချောင်းဘိုင်းနေအဲ့ဒါတွေကအရင်နှုန်းကမျက်နာတယ်မဟုတ်တော့ဘူးတခြားပေါ့နော်အသက်40ကျော်လာတဲ့အမျိုးသမီးတစ်ယောက်ဒီဒီလေဘေးနေဆိုလဲလိုင်းနေအတော်နေအဲ့လိုမျိုးတွေပေါ်လာပြီဘာသာရေးလောက်တာလဲပါတာပေါ့ဘာသာရေးရလဲနံပါတ်1အရေးကြီးဆုံးပဲအာဘာသာရေးလဲအရေးကြီးတယ်လို့စိတ်လဲအရေးကြီးတယ်လို့အရာရာတော့နုပြိုခြင်းနဲ့ဆိုရင်တော့လေအဖတ်ဖတ်ကတော့ဂယူဆိုင်ရတာကဗျာကျုံလို့ပြောပြတာပါဖတ်ဖတ်ကဂယူဆိုင်ရတာဘာသာရေးတစ်ခုလဲလုတ်ပြီးတော့ကိုမျက်နှာလှမလားဆိုတော့လည်းမလှဘူးစိတ်ထားကောင်းတဲ့သူတိုင်းမျက်နှာလှလားဆိုတော့လည်းမလှအဖတ်ဖတ်ကတော့ဂယူဆိုင်ရတယ်အဲကိုကပါဖက်ဖြစ်ခြင်းနဲ့အမျိုးသမီးတယောက်ဆိုရင်ကိုကတော့အဖတ်ဖတ်ကနေပြီးတော့ဂယူဆိုင်ရတယ်ကဗျာ
အနုပညာအလုတ်ကိုမလုတ်တော့ဘူးဆိုပေမဲ့ကိုဗျာအနုပညာအလုတ်လုတ်လို့မင်းသမီးမို့လို့ကိုကိုကိုဂရုစိုက်ပြီးတော့ဟိုဟာဖြစ်တာမဟုတ်ဘူးဗျာကိုမွေးတဲ့ကကိုအမေမွေးပေးထားတဲ့အဲမျက်နာတွေကိုမေမွေးပေးထားတဲ့ခန္ဓာကိုယ်တွေကိုကဗျာတန်ဖိုးထားတာဂရုစိုက်တာဆိုတော့လူတယောက်ကငါဒါလုတ်လို့ဒါကြီးကိုငါမင်းသမီးလုတ်လို့လှောင်နေရမယ်ဆိုတဲ့စိတ်မျိုးမဟုတ်ဘူးမင်းသမီးလုတ်သည်ဖြစ်စေမင်းသမီးမလုတ်သည်ဖြစ်စေအဲကိုရဲ့ငကိုပါလာတဲ့ဟာလေးတွေကိုကောင်းမွန်ထိမ့်သိမ်းရမယ်အဲကောင်းအောင်ထားရမယ်သုံးသင့်သုံးတိုက်တဲ့အရွယ်မှာသုံးသင့်သုံးတိုက်တဲ့ဟာကိုသုံးအောင်သုံးရမယ်အဲကဗျာအရန်ကက်စီနေတဲ့အမျိုးသမီးနော်ကဗျာအရန်ကက်စီနေတယ်အမြင်အမြင်နဲ့ပြောတယ်ကဗျာအရန်ကက်စီနေတယ်နောက်ပြီးတော့ကဗျာအဆန်ဖြုံးတာကိုလုံးဝဝါသနာမပါဘူးဥမာတို့တတိထားပြီးကြည့်ကြည့်ကဗျာတော်တော်များများအလုတ်အဆင်ပြေရလို့ထင်ကြတယ်ပြေးပါတယ်ကဗျာမပြေးဘူးမပြောဘူးပြေးပါတယ်ဒါပေမဲ့ကဗျာမှာခေါင်းစခြီဆုံး brand ဆိုတော့ဘာတစ်ခုမှမရှိဘာတစ်ခုမှမရှိမရှိဘူးဆိုတော့ဘာလို့မဝယ်တာလဲဆိုတော့ကိုကိုကိုမဝယ်ကိုဘက်ကိုမဝယ်တာနှမျောလို့မဝယ်တာစန့်ရှာရခတ်တဲ့အချိန်ကြီးမှာပဲတို့ဒီအရန်ချမ်းသာတဲ့သူတွေမဟုတ်တဲ့အတွက်ကြောင့်ကိုရှာတဲ့ပတ်စံကိုစုတယ်ကိုသားသမီးနောင်ရေးကိုမိဘကိုမိသားစုနောင်ရေးအတွက်သုံးတင့်သုံးတိုက်တဲ့ဟာကိုပဲသုံးမယ်လို့ကဗျာတန်တိတ်ထန်ချတာတာဖြစ်တဲ့အတွက်ကြောင့်ကဗျာရဲ့ကိုရေးကိုတာကိုကဗျာဘာမှမသုံးဘာမှမသုံးအကွီးဖြိုးတာဟိုရက်ကပဲပြောတယ်နင်းလို့ငါ့အိုးလို့ skin care ဝယ်ပေးရတယ်ဆိုတာဘယ်နှခါရှိတယ်လို့ကဗျာ skin care ဆိုလဲကဗျာ ring care ပဲသုံးတာဘာလို့ ring care သုံးလဲဆိုတော့ကဗျာ ring care ကိုကိုတကယ်ကြိုက်တယ်နောက်ပြီးတော့ ring care brand လေကဗျာအမြဲတမ်းကြော်ညာပေးတာဖြစ်တဲ့အတွက်ကြောင့် ring care ကကဗျာဗျာတပ်ပံ sponsor ပေးထားတာမင်းသမီးတယောက်ကစပွန်ဆာပေးတဲ့ပစ္စည်းတော်ရံတပ်ပံသုံးဖို့ဆိုရယ်ဘယ်သူမှမသုံးကိုပဲသုံးတာကိုပဲသုံးတာဘာလို့လဲဆိုတော့ဟိုကိုနဲ့လည်းအဆင်ပြေတယ်ဩငါအဆင်ပြေနေတယ်ဘာပဲဖြစ်ဖြစ်တလောက်ငါ3သိန်းလောက်တတ်ပါတယ်ဆိုရင်10လဆိုရင်သိန်း30တစ်နှစ်ဆိုရင်ငါပတ်စံစုလို့ရတယ်ဆိုတော့အတွေးနဲ့ကိုလည်းအဆင်ပြေနေတော့လူတိုင်းက brand ကြိုက်တယ်နောက်ပြီးတော့မင်းသမီးတွေတော်တော်များများလေးကျမဘာ brand သုံးတာညာ brand သုံးတာဆိုတော့အဲ့လိုမျိုးလေးတွေကိုလည်းကြည့်ကြပဲနေပါသုံးတာလဲအလုံးတကယ်ချင်းနေဆိုတဲ့ခါမှာနေပါသုံးတာလဲဆိုတာဒါတော်တော်များများမေးကြတယ်အဲ့ခါကြံခဗျာအမြင်နဲ့ပြောငါ ring key ပဲသုံးတာကိုနဲ့လည်းအဆင်ပြေတယ်နောက်ပြီးတော့ကိုကအဲ့ဒါကို sponsor လဲအရာတပ်ပံခဗျာ ring key ကဟိုကြော်ညာတာဆိုတော့ခဗျာဟိုဖြစ်တာပေါ့နော်အဲ့ဒီအချိန်မှာခဗျာအခုဒါလေးကိုခဗျာဝယ်လိုက်တာပေါ့နော်ဒါလေးကိုဘာလို့ဝယ်လဲဆိုတော့ခဗျာအသက်40ပြည့်လို့အသက်40မှာခဗျာမှာလေချောင်းနဲ့ပတ်သက်တဲ့အရေးအကြောင်းတွေပါလာပြီအဲနောက်ပြီးတော့ကဗျာမျက်နာဒီစဉ်းစားရတဲ့အရေးပြဲရတဲ့တွေးရတဲ့စကားတွေပြောရတဲ့ဖြစ်တဲ့အတွက်ကြောင့်ဒီ smile line လေးတွေဖြစ်လာပြီအဲ့ဒါကိုကဗျာအမြဲတမ်းဒီဆေးကနေမှာသွားလှုပ်ဖို့ဆိုတာကလည်းနံပါတ်1လူတိုင်းကဆေးကမှာသွားလှုပ်တယ်ဆိုတာအပြင်းဦးတော်တော်များများပဲဟိုပါပေါ့အပြင်းဦးတော်တော်များများပဲငွေကုန်ကြေးကျခံပြီးလှုပ်တာပေါ့နော်ကြရော sell တော်တော်များများဆိုရင်တော့ကြရောတော့ sponsor တွေပေးကြတယ်ချစ်ကြတယ်ဖိတ်ကြတယ်အဲ့လိုမျိုးတွေကြောင့်တွားကြတာပေါ့နော်အမြဲတမ်းကြီးပတ်စံပေးပြီးတွားလို့ဆိုရင်တော်တော်များများတနှစ်နေမှာအဲတစ်လမှာ3ချိန်လောက်ရမယ်ရာဆိုတစ်လမှာတစ်ချိန်လောက်ပဲလှုပ်ဖြစ်ကြတာပေါ့နော်ဒါတူတူကိုကိုပါဒါကဗျာအနေထားကိုပြောတာပေါ့နော်သူများတော့ကဗျာမပြောပါဘူးကျို့အရန်ပတ်စံရှိတဲ့ဥပညာဟိုလူပညာရှင်တွေလည်းရှိရဲတကယ်ကိုအလိုအပ်လို့လုံးနေတဲ့သူတွေလည်းရှိတယ်မြဲကဗျာကတော့ကို့လာလောက်ပါလို့စပွန်ဆာပေးထားရင်တောင်မှတလောက်လေးချိန်ကလုံးတော့ဆိုတော့အရာတစ်ခုမှဘာပဲဖြစ်ဖြစ်ကို့စပွန်ဆာပေးတာဖြစ်ကြောင်းအားနာရတဲ့အတွက်ကြောင့်တလောက်ကိုတစ်ချိန်လည်းသွားပြည့်ချင်မှသွားတယ်3လောက်ကိုတစ်ချိန်လည်းသွားပြည့်ချင်မှသွားတယ်4 5လလောက်နေမှတစ်ချိန်လည်းသွားပြည့်ချင်သွားတယ်ကိုပစံနဲ့ကိုလုံးရတယ်ဆိုရင်လေတလောက်၄ချိန်လာလောက်ပါဆိုဘသူမှကိုပစံနဲ့ကိုတလောက်၄ချိန်ဆိုတာမတော်ဟပြစ်ဘူးမတော်ဟပြစ်ဘူးအာသွားပြစ်တယ်ဆိုရင်လေတလောက်တစ်ချိန်နှစ်လောက်တစ်ချိန်ကိုပစံနဲ့ကိုဆိုလေအဲ့လိုပဲသွားပြစ်တယ်ကိုစပွန်ဆာပေးတယ်ဆိုလေကိုကအားနာတယ်အားနာရတဲ့ကြောင့်အဲ့လိုပဲသွားတယ်အဲ့ခါကျတော့ကဗျာအခုအသက်40ပြည့်လာတဲ့အခါမှာကဗျာဒီဆက်ကလေးကိုကဗျာဝယ်လိုက်တယ်ဝယ်ပြီးတော့မှကဗျာကိုကိုကိုအိမ်မှာပဲ home spa လုပ်တယ်လိုအပ်တာပေါ့နော်လိုအပ်တာလေးတွေကိုကဗျာအိမ်မှာပဲဒါလေးတစ်ခုကိုကဗျာကောင်းကောင်းလေးသုံးလိုက်တယ်ဒါတော့မှအရင်ကောင်းတာမဟုတ်သေးပါဘူးဒါကိုဥပမာဒါလည်းမသုံးပါဘူးသုံးတင်သုံးတိုက်တာတော့ပဲသုံးတယ်ဒါပေမဲ့ကဗျာမသုံးတင်နဲ့မသုံးတိုက်နေတာဆိုတော့တော့မသုံးဒါလေးဆိုရင်ကဗျာဝယ်လိုက်တယ်ဝယ်လိုက်တဲ့ဟာဒီဘာကောင်းဘာကြောက်တာကိုသုံးတာလေဆိုတော့ကဗျာအသက်40
တည်လာတဲ့နောက်ပိုင်းမှာကဗျာလေမင်းမှာရှိတဲ့အရေးအကြောင်းတွေမျက်နှာမှာထွက်လာတဲ့အရေးအကြောင်းတွေနောက်မျက်နှာကတဖြည်းဖြည်းနဲ့40ကျော်လာရင်အိုမင်းရေရောလာတာဖြစ်တဲ့အတွက်ကြောင့်ကဗျာကော်လာဂျင်လက်မှန်မှန်တောက်တယ်နောက်ပြီးတော့ဒီ skin care ဘိုင်းဆိုလည်းကဗျာအသက်40ဒါကဗျာအမေရေးပေးထားတဲ့ knowledge ပေါ့နော်အာ all skin type all skin type ကိုကဗျာအမေကလုံးဝမကြိုက်ဘူးလူတယောက်ကအာအသက်အရွယ်ကပြောင်းပြောင်းမြောင်းမြောင်းလာတာအသက်အရွယ်ပြောင်းလာတဲ့အမြအိုမင်းရေရောမူတွေအဲဘယ်လိုပြောလဲဆုံးရှုံးမှုတွေကများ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 လာတာအသက်20မှာဆုံးရှုံးတာနဲ့အသက်40မှာဆုံးရှုံးတာနဲ့ကမတူဘူးလေအသက်40ကျော်ရင်အဲကိုကပို့ပြီးတော့ဆုံးရှုံးလာတာအဲ့ဒီအတွက်ကြောင့်အသက်40ကျော်လာရင်ဘာလုပ်ရမလဲ skin care ကိုလည်းတကယ်အသက်40သမားတွေဒီနည်းနည်းအိုမင်းရေရောတဲ့သူတွေသုံးတဲ့ skin care မျိုးပို့ရွေးချယ်ပြီးသုံးတဲ့ ਨੇ collagen ဆိုလည်းပို့တောက်တဲ့ ਨੇ အဲအဲ့လိုမျိုးလေးတွေပေါ့နော်အရင်တော့တစ်ခုလောက်တယ်ဆိုရင်အသက်40လောက်ဆိုရင်နှစ်ခုလည်းလုံးရင်လုံးရမယ်သုံးခုလည်းလုံးရင်လုံးရမယ်ကလေးကျင်းလဲတောက်ရမယ်ဒီလိုမျိုးအသားရည်ကိုတင်းရင်းစေမယ်အာမျိုးတွေလည်းလိမ့်ရမယ်ပုံမှန်ကဗျာတို့ all skin type လိမ့်တဲ့ဟာတွေဒီမှာဖြစ်လဲအသားရည်တွေကိုကြည်မယ်ရေဓာတ်ဖြည့်တယ်အသားလေးတွေဂလိုးမယ်ဒါပုံမှန် all skin type တွေမှာဒါတွေကြတော့ကဗျာတို့ကဘာဖြစ်လာလဲဆိုတော့အသားရည်ကိုအသက်40ကျော်လာတဲ့လူတွေကအလုံးလုံးမှုတွေကလည်းနှောင့်နှေးလာတာပေါ့နော်အလုံးလုံးမှုတွေကလည်းမျက်နှာမှာအရင်ငယ်တုန်းကလိုဟိုရေဓာတ်လေးဖြည့်လိုက်တာနဲ့မျက်နှာလေးကကြည်ပြီးဂလိုးတဲ့အနေအထားတွေမဟုတ်တော့ရေဓာတ်လေးဖြည့်ရတယ်ကော်လာဂျင်ဓာတ်လေးဖြည့်ရတယ်အသားရည်တင်းအောင်လေးလိမ့်ရတယ်အသားရည်ကိုကြည်အောင်လေးလိမ့်ရတယ်သူများထက်လှုံ့ဆော်မှုနှစ်ဆသုံးဆရှိတဲ့အရာမျိုးတွေကိုပို့လိမ့်ရတာပေါ့နော်အဲ့တော့ကြောက်ကဗျာအခုဆိုရင်ဒါလေးဒီကဗျာအသက်40ပြည့်တဲ့အချိန်မှာကိုကိုကိုတံမိုးထားလို့ကိုလှုပ်တာကိုကိုကိုတံမိုးထားလို့ကိုဝဲတာကိုကိုကိုတံမိုးထားလို့ကိုသုံးတာအခုကဗျာဆိုရင်ဒါကဗျာခုကြောင်းလဲပြီးသုံးမယ်ဘာလို့သုံးလဲဆိုတော့ကဗျာမှာဒါရှေ့လျှောက်ဆိုရင်ကဗျာလေဘင်းမှာအရစ်တွေထွက်လာမယ်လေဘင်းတွေတွဲလာမယ်လေဘင်းမှာအရေးအကြောင်းတွေဖြစ်လာတော့မယ်ဒါတွေကြတော့သူကမျက်နှာအခုနောက်ပိုင်းကမျက်နှာတင်မယ်လိမ့်လို့မရတော့ဘူးလူတစ်ယောက်ကအိုလာပြီဆိုရင်လေဘင်းကလည်းညာလို့မရတော့မျက်နှာတွေကြီးပဲဆော့အွန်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 စကားသွားပြောတာဗာလဲဆိုလေဘင်းနေမှာသွားပြီးစကားသွားပြောတာအရေးအကြောင်းတွေဖြစ်လာတဲ့လေဘင်းနေကအိုမင်းကြီးရောချင်းမှလဲလေဘင်းကတိတာတယ်နော်အဲ့တော့မျက်နှာတစ်ခုကိုအာဟိုဘယ်လိုပြောမလဲနုပြိုချင်တဲ့သူတွေဆိုတော့မနှမျောနဲ့လေဘင်းနဲ့ပတ်သက်ပြီးဆိုအများသောအဖြစ်ကဒီလောက်ကပေါ်ကြတာလေလူတယောက်နဲ့တယောက်နဲ့စပြေးလိုက်လို့ရှိရင်ဒီလိုမျိုးပေါ်ကြတာမျက်နှာကြီးကြတော့လူတွေကစီးတွေထိုးအာအကျိုးတွေထိုးအာကော်လာဂျင်နေကော်လာဂျင်ဓာတ်တွေလောက်အကုန်လုံးလောက်ပြီးတော့လေဘင်းကြတော့လေအဲ့လိုတွန့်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 နေဖြစ်နေလို့ရှိနေချိမကောင်းကိုမျက်နှာဘလောက်ပဲလှုပ်ထားလှုပ်တာမျက်နှာမှာဘလောက်ပဲကုံတာကုံတာအဆင်မပြေဘူးပေါ့နော်အဲ့တော့တက်40လောက်ဖြစ်လာပြီဆိုရင်တော့ဒါဆိုရင်ဆော face and neck အဲ့လိုဟာမျိုးလေးတွေပြောင်းသုံးပြီးတင်တယ်ဆိုတာကိုပြောချင်တာအလားပါပဲရှင်အချင်းပေးပြီလာကြည့်ပေးတာကျေးဇူးတင်ပါတယ်မိုက်ခံအရင်ကျေးဇူးတင်တယ်ကဗျာနဲ့ပတ်သက်တဲ့ဟိုဘက်ကောင်းမန့်လေးဆိုလဲမိုက်ခံအမြဲတမ်းဖြည့်ရှင်းပေးတယ်ကျေးဇူးတင်တယ်တကယ်ပြောတာအဒီအခုကတော့တချံကာလာလေးကတော့ကဗျာပထမညောင်ဆယ်ပင်ဝင်မှုဟိုကဗျာမိတ်ကက်ကလည်းညောင်ဆဲဝင်ဆိုတော့ကဗျာသွားဝင်ချင်တယ်ဒါပေမဲ့ပို့ပြီးအပူရှက်ပြီးတော့လေအခုဆိုရင်ကဗျာညကြောဆင်းနေတာပေါ့နော်အဲ့လိုဖြားလူပြောက်ကဖြားခေါင်းအုံနေခေါင်းနောက်တယ်ခေါင်းမူးတယ်ဆိုရင်ဟိုအဲ့လိုမျိုးညကြောဆင်းတယ်လေအဲ့တော့ကညောင်ဆဲပင်သွားဝင်ကောင်းမလားမသိဘူးဆိုတော့ဒီတရက်နေ့တော့နားလိုက်ပါအောင်မယ်လေလို့ကိုကဒီရက်တွေပဲနားရတာဆိုတော့ဒီတရက်နေ့လေးနားပြီးတော့မှတော့ကြအပူကပို့ရှက်သွားညောင်ဆဲပင်ဝင်နေဆိုတော့လေကိုရာသီဦးတို့ကပူတော့အောက်မှာထိုင်ရတာလေညောင်ဆဲပင်လောက်ဆဲပင်လုံးမှာတမန်တလေးမှာထိုင်ရတာဆိုတော့အပူရှက်တယ်လေအာနဲ့ဒီတချံကာလာလေးကတော့ကဗျာအိမ်မှာပဲဘာသာရေးလေးတွေလုံးမယ်အာနောက်ပြီးတော့နားမယ်အိမ်မှာပဲနေပြီးတော့ဖြတ်တန်းပြစ်ပါမယ်ခီးသွွားဖို့ခေါ်တဲ့သူလေခီးသွွားရတာလေလေအမှန်တိုင်းပြောရမလားဟိုတယ်ကနေစီးပိုးတွေနှမျောလို့ဟိုတယ်ကနေစီးပိုးတွေနှမျောတယ်အပြင်မှာဝယ်စားရတာနှမျောတယ်အဲ့လိုအပြင်မှာဆိုရင်တောင်းတောင်းသိမ့်မစားဖြစ်တော့ဘူးလေကိုလိုလူမျိုးသားကိုလိုအတွေးနေတာဆိုတော့စားတောက်ဆိုင်သမားတွေတော်တော်ဒုက္ခရောက်มาတိလားအခုကြတော့ကဗျာ
အပြင်စားထက်ကိုငကိုတွေကလည်းအိမ်မှာပဲချက်တာများပါတယ်အခုဆိုလည်းအခုဆိုပို့ဆိုတယ်တောင်တော်ဆိုတော့တောင်တော်ပြမစားတော့ဘူးအိမ်မှာပဲစားမယ်အိမ်မှာပဲစားမယ်ဆိုတဲ့အတွေ့အကြုံအများကြီးဖြစ်သွားတာပေါ့နော်ဒါပေမဲ့အခုလိုကာလာဆိုရင်လည်းဟိုတယ်ကတွေက2ဆ3ဆကုန်တာလေအဲ့လို2သိန်းတို့3သိန်းတို့ဆိုတော့အေး2သိန်း3သိန်း10ရက်5ရက်ဆိုရင်10သိန်းစားစီက3နက်စီဘူဦးတော့ဗာဘီငါအိမ်မှာပဲနေလိုက်တော့မယ်အဲ့ပစံလေးကိုလှူလိုက်တော့မယ်ဆိုပြီးတော့ညာစဉ်းစားပြီးတော့အိမ်မှာပဲနေတကယ်တော့လေကဗျာအိမ်မှာနေရတဲ့ feeling ကိုကြိုက်ပါတယ်အခုတောင်မှခဏနေရတဲ့ဒီမှာကဗျာ TV ကြည့်ရတာကိုကြိုက်တယ်အာနောက်ပြီးတော့ဟိုအဲ့လိုဖုန်းသုံးရတာကိုကြိုက်တယ်ဖုန်းသုံးရတာဆိုတာအဲ့လိုသူများအကြောင်းအရာတွေလိုက်ပြီးတော့သုံးရတာပြောရမှုံเนาะကိုယ့်ဘကိုအဲ့လို fashion အကြောင်းတွေကိုမသိသေးတဲ့အကြောင်းအရာတွေကိုလေ့လာတာကိုကြားကြိုက်တယ်အဲ့ဒါမို့လို့ကဗျာပါဝါတိုးတာမျက်မှန်ဆိုရင်ပါဝါတိုးတာအာအဲ့လိုကြိုက်တဲ့သူဆိုတော့အဲ့လိုတယောက်တည်းနေရတာကြိုက်တဲ့သူဆိုတော့အိမ်မှာတယောက်တည်းကိုအချိန်တွေကိုကိုပိုင်ပြီးစားခြင်းတဲ့ချိန်စားအိပ်ခြင်းတဲ့ချိန်အိပ်အာကိုဖုန်းကြည့်ခြင်းတဲ့ချိန်ဖုန်းကြည့်ဇက်ဖတ်ခြင်းတဲ့ချိန်ဇက်ဖတ်အာအဲ့လိုမျိုးကိုအချိန်တွေကိုကိုပိုင်ရတဲ့အရာတာကိုကြိုက်တာအကူအချိန်မျိုးကိုပိုင်နေရတာကိုအရသာရှိနေတာဘလို့အရသာရှိနေမှမသိဘူးနတ်မိုးလေးနဲ့အိယာထားလိုက်တယ်ရင်နွေးတအိုးတဲလိုက်တယ်ကော်ဖီတစ်ခွက်ဖြော်လိုက်တယ်ရွှေကြီးမုတ်ကျွတ်ကနေမှဘောက်စ်လိုက်ရှိတော့နေလည်းမကောင်းတော့မနေ့ကရွှေကြီးမုတ်ကျွတ်ခုဖြော်မနေ့9နိုင်တက်ကောက်သားရိုက်တာဆိုတော့ကော်ဖီလေးတစ်ခွက်ဖြော်ပြီးတော့မုတ်ကျွတ်ကလေးနဲ့စားပြီးတော့မှသမင်းဟင်းချက်ပြီးတော့ကိုသမင်းစားအကူအချိန်မျိုးကိုပိုင်ရတာကိုကြိုက်တာအိမ်မှာနေပြီးတော့ပြင်ပြည့်တီးတုပ်စားအရှိသမားဟာအကုန်လျှောက်တုပ်စားရေအဲအေးခဲတဲ့တားထဲမှာရှိတဲ့ဟာတွေတစ်ခုပြီးတစ်ခုချက်စားပြီးရင်အဂျီဂျီလေးနဲ့စကားတွေပြောအိတ်သူ့ကိုကလိသူ့အချင်းလုံးအိတ်ဝါပြန်ပြီလားဂျီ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 တနေ့ကောင်အိတ်လားဟုတ်တယ်တဲ့အိမ်မှာစားပြီးရင်ွေးလေးတောက်အရန်ရတာရှိကြဟုတ်တယ်ကဗျာအပြင်ထွက်တာလုံးဝမကြိုက်ဘူးအပြင်ထွက်တဲ့ feel လည်းမကြိုက်ဘူးမတော်ကဗျာပြောရမလားကဗျာလေဒီအိမ်နဲ့လေကဗျာအိမ်နဲ့ကဗျာဆိုင်နဲ့ရလေမိဘိုင်းတစ်ပွိုက်မဲ့กว่าလေမိဘိုင်းတစ်ပွိုက်မဲ့กว่าလေအဲ့ဆိုင်နဲ့အိမ်နဲ့လွယ်လို့ဘယ်နေရာမှမရောက်ဘဲရန်ကုန်မြို့ကဘယ်နေရာမှကဗျာမရောက်ဖြစ်တာကြားလာတခါလေးကြာရင်လုံကိစ္စနဲ့ဟဲငါဒီနေရာကိုမရောက်တာရန်ကုန်မြို့ရန်ကုန်မှာနေပြီးတော့နော်ငါဒီနေရာမရောက်တာ9နှစ်တောင်ရှိပြီငါဒီနေရာမရောက်တာ6နှစ်တောင်ရှိအဲ့လိုမျိုးတွေအဲ့လိုမျိုးတွေပြည့်ပြည့်နေရဟဲဒီနေရာရှိတယ်လောက်တောင်ပြောင်းလဲသွားတာလားအဲ့လိုမျိုးအိမ်မှာနေရတဲ့ feeling ကိုတအားကြိုက်ပြီးတော့လေဟိုနေခင်းမဆောင်အခုတအားပူတော့ကဗျာဆိုင်မထိုင်ဘူးလေအင်းကြီးကဂျပန်ပို့ပေးလာပို့ပေးတယ်ကဗျာတို့ online အကုန်ပို့ပေးတယ်အဲ့တော့ကဗျာအိမ်မှာနေပြီးတော့ဒီရက်ပိုင်းဟောပါဖုန်းခဲလေးတွေလုပ်မယ်ပေါ့နော်ဟိုဒီဟာလေးကလေကဗျာစမ်းတော့စမ်းကြည့်မယ်ပေါ့နော်ကဗျာတခါရောင်းမှုတွေဟတ်ချလောင်ဆက်ဆိုတာလေ PC လို့ဘရူနိုတို့လဲတဲ့အိမ်တကားပိတ်ထားတော့တဲ့အိတ်တာဟာမမပုတ် PC နဲ့ဘရူနိုထက်လေဂျီဂျီရလေအခုလေသူ့မက်ဒီကယ်ချက်ကပ်လုပ်မလို့သိလားအရင်ဝလားသိလားအရင်ကြီးပြီးတော့လေအရင်ကြီးတော့ဘာဖြစ်လဲဆိုတော့သူ့ကိုယ်သူလဲသူကလမ်းတော့မလျှောက်နိုင်တော့ဘူးလမ်းတော့မလျှောက်တော့ဘူးဂျီဂျီရအရင်တော့ဆိုရင်တကားဖွင့်လိုက်လို့ရှိရင်ထွက်ပြေးတယ်အခုသူ့ကိုလမ်းလျှောက်စေခြင်းတော့သမီးလေးရဲ့အပြင်မှာဆော့အောင်သူပူလာလဲပါမယ်တိလားအဲတကားဖွင့်ပေးလိုက်တယ်မလားကိုကတာလေးအပြင်မှာသူ့ကိုဆော့ပြရတာဟို15ခေါက်လောက်တာပြေးပြလိုက်ရတယ်သူကလေစင်မရင်သာအိမ်ဘက်ဝလေးကနေသူကလေးဘက်လေးထားပြီးတော့အပြင်ကိုမထွက်ဘူးအိမ်ထဲမှာအေးတာကိုအပြင်ထွက်တာနဲ့ရှင်းနေဆိုပြီးတော့သူကဒီလိုလေးထားပြီးတော့ခေါင်းလေးပဲဘာတွေလုံနေလဲပေါ့သူကအဲ့လိုကြည့်တာအပြင်ကထိုင်ထားပလိုက်တယ်အဲ့နေရာမှာလက်ကလေးကိုရှော့ပြီးတော့ကိုရီးယားသားလေးအိမ်ကလူတွေရတာသူ့ကိုဆော့စေခြင်းလို့အရှိမဆော့ပြရတာချွေးတောက်တောက်ကြရတာ။ तू ကအိမ်ကနေတလားမှမထွက်ဘူး။တလားမှမထွက်ဘဲနဲ့ तू ကအဲ့နေရာလေးကနေ तू ကကြည်နေတာ။အခုအပြင်ထွက်မယ်လို့ခေါ်ရင်လုံးဝမထွက်ဘူး။အဲ့တော့ तू ကဘာဖြစ်လဲဆိုတော့ဟိုတိုးသွားတဲ့ရက်တွေမှာလဲ तू ကစားပြီးတာနဲ့လမ်းမလျှောက်ရတဲ့အခါကျတော့စားပြီးတာနဲ့ तू ကသူ့ကိုချီခံတာသူ့ဘဝလည်းတနာဖို့ကောင်းပါတယ်။စားပြီးတာနဲ့ကိုရီးယားအလုံးလုံးပြီးတော့ကျိုးပဲချီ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 ထားတဲ့အခါကျတော့ခင်းစားပြီးရင်သူလမ်းမလျှောက်ဖြစ်တော့တာအရန်ကြပြီအောက်ကိုလည်းမှွားမှွားလေးတွေပါမှာဆိုလို့ဆိုပြီးသူအောက်ကိုလည်းမကြောင်တော့သူလမ်းမလျှောက်ဖြစ်တာအရန်ကြွားတော့သူလမ်းကိုမလျှောက်ချင်တော့တာစားပြီးရင်အိတ်မယ်အရာနှုတ်ရင်စားမယ်စားပြီးရင်အိတ်မယ်ဟုတ်တယ်အဲ့ဒါမို့လို့အမသူ့ကိုလေချက်ကပ်သွားလုပ်ချင်တာ
weight ကလေ change ကြီးစရာမလို့သူ့ကိုမချိနိုင်တော့ဘူးဆိုတော့လေမချိနိုင်တော့ဆိုတော့ weight အားတက်နေတာအဲ့လိုသူ့ကိုနည်းနည်းတော့တော့စစ်မယ်လို့ပြောဆိုသူလေးနေတာလေလမ်းအရင်တော့ဆိုရင်အပြင်ကနေပြန်လာပြီဆိုရင်လေကားမှချလိုက်တာနဲ့အပေါ်ဖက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 ်ဆိုပြေးတက်သွားတာအခုလေသမီးတက်လေတစ်ထစ်တစ်ခါတက်ရင်တစ်ခါရက်တယ်သမီးတက်လေအဲ့လိုဖြစ်နေရအဲ့လိုဖြစ်နေရလေကားတော့မှလေဖက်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 ဒီလိုလေဖက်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 နဲ့မတက်သွားတော့တစ်ထစ်တက်လိုက်ရက်လိုက်တက်လေလို့ပြောမှနောက်တစ်ထစ်တက်လိုက်ရက်လိုက်အနောက်တစ်ထစ်တက်လိုက်ရက်လိုက်အဲ့အဲ့လိုပုံစံဖြစ်နေတယ်ခုနကလည်းသူ့ကိုအပြင်မှာဆော့အောင်ဆိုပြီးတော့ကိုရီးယားအပြင်ထွက်ပေးတာသူကအိမ်ထဲကနေပဲကြည့်တယ်အပြင်မထွက်ဘူးရာသီဥတုပဲပူလို့လားမသိမျက်နှာသစ်ကောင်းလားအဲ့ကောင်းတာပေါ့မလီ secret flower မျက်နှာသစ်အရင်ကောင်းတယ်ဒါတော့ကဗျာအခုစမ်းလိမ့်မလို့ပေါ့နော်စမ်းလိမ့်လို့ဆိုတာကဗျာရောင်းမှုတဲ့ hatch long လေ hatch long ဆက်ဆိုတာမှတ်မိလားမသိကဗျာကဗျာရဲ့တမီလေးနဲ့ live save လို့တော့ hatch long ဆိုပြီးတော့လိမ့်လိုက်တာနဲ့ချက်ချင်း hatch long ဖြစ်သွားတာလေ hatch long လို့ hatch long ဆိုတာလည်းမျက်နှာအသားကြည့်ပြီးကလို့သွားတယ် hatch long ဆက်ကိုကဗျာဒါဘူးကြီးဝင်လိုက်တာပေါ့နော်သူကသူ့ရဲ့ effect ကပိုးသားလေးလို့ပဲဖြစ်သွားတာမျက်နှာလေးကလေသူကလေတစ်ချိန်နဲ့လိမ့်တာနဲ့ဟိုလိမ့်ရင်မျက်နှာဟိုဒီဘက်တစ်ချမ်းပဲလိမ့်ဘက်တစ်ချမ်းမလိမ့်နဲ့ဒီဘက်တစ်ချမ်းကိုဘိုးပဲဒါလေးကိုလိမ့်လိုက်ဒီကလို့ရှင်သူ့ရဲ့ effect ကဘာလဲဆိုချစ်ချင်းမြလေးဆွဲပြီးတင်းစစ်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 နဲ့မြလေးတော့တင်းတဲ့ feeling လေးကိုခံစားရတာမြလေးကလေအဲ့လိုစစ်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 နဲ့တော့လို့ဆိုဒီမျက်နှာမှာသူ့မှာပါတဲ့ဟာလေးကလေဒီမျက်နှာလေးကသူကကြည့်ပြီးတော့ဟိုပြောချင်တယ်ပြောမဲ့ဆိုတော့ကွာဟိုမျက်နှာပေါင်းတင်တယ်မလားဟုတ်တယ်အပြင်အလုံးအရန်ပူတော့သူအပြင်အရန်ကြောက်သွားတော့ဘကိုးလည်းအရန်ပူတော့လေတောင်ကူလည်းအရန်ပူတော့လေအမျက်နှာတစ်ခုကလေပေါင်းတင်လိုက်လို့ရှင်မျက်နှာလေတင်းတင်းကြာနေတဲ့တင်းသွားလေအဲ့လိုအမျိုးလိုသူကအဲ့ဒီပိုးသားပိုးပါတာပိုးသားပိုးအဲ့ဒီပိုးချီမြင်လောက်တဲ့ပိုးလေးတွေပေါ့နော်ပိုးလေးတွေနဲ့ထုတ်ထားတာအဲ့ဒီတော့ကြောက်သွားလိမ့်လိုက်တာနဲ့မျက်နှာလေးကချက်ချင်းတင်းပြီးတော့အဲ့လိုမျိုး hatch long ဆိုတာနဲ့ချီလိုက်တာနဲ့ hatch long ဆိုတာနဲ့မျက်နှာလုံးဝတင်းရင်မီနုပြိုသွားတယ်ဆက်ကိုဝဲထားတာအဲ့လေနောက်ရကြရင်ဖောက်ပြီးတော့လိမ့်မယ်ဒါတော့ hatch long ဆက်လေး hatch long ဆက်လေးနောက်ပြီးကြမှာ unboxing လုပ်ပြီးတော့လိမ့်မယ် unboxing လုပ်ပြီးတော့လိမ့်ပြမယ်ဘာမှမတုံးပဲတဲ့ဘာမှမတုံးပဲရှိသေးတောက်ချင်တာတဲ့ဟင်းဘာလို့လဲမျက်နှာ ው လားမအိဇာအိဇာဒီဟာလားဒီကြီးဟာလားဒီတပူးလေးဒီတပူးလေးစမ်းသုံးရင်မနေ့ဒီမှာပေါ့ချာရှိနောက်မရှိဟဲ့ဘူးဒီမှာပေါ့ချာရှိတယ်ပိုးစီရမ်သူကပိုးစီရမ်လို့ခေါ်တာသူကပိုးစီရမ်လို့ခေါ်တာသူက73,500သူက73,500ဒါမဲ့လေဒါဟိုအခုဒါတော့ဒေါ်လာစီဒါ3200ဈေးနဲ့ပဲတွက်ထားတာเนาะ3200ဈေးနဲ့ပဲတွက်ထားတာအခုဒေါ်လာဈေးက3800เนาะ3800နဲ့တွက်မယ်ဆိုရင်အမတို့ဒီဟာဘယ်လောက်ကြမလဲဆို20ဝန်းကျင်လောက်ကြပါဒါအခု73,500ပေါ့เนาะ तू ကတော့ luxury တွေကတော့နည်းနည်း luxury ဈေးတော့ပေးရတာပေါ့เนาะဟိုကိုလေလိုအပ်တဲ့အခါကျတော့ကိုလေဒီမျက်နှာနဲ့ပတ်သက်ပြီးတော့ဟိုလိုအပ်လာတဲ့အခါကျတော့ကဗျာဒါလေးကိုယူလိုက်တာပေါ့နော်ဒါကကဗျာသုံးဘူးလေသုံးဘူးတဲ့ feeling ကိုလည်းကြိုက်လို့ပေါ့ကိုမသုံးဘူးတဲ့အရာကြီးတစ်ခုကိုတော့ကဗျာဒီလောက်ပေးဝယ်ဖို့ဆိုတာတော့နည်းနည်းစဉ်းစားရတယ်ကိုသုံးဘူးတယ်သုံးဘူးတဲ့အချိန်မှလည်းကဗျာခုနပြောသလိုပဲ hatch long ဆိုသလိုပဲမျက်နှာလေးတင်းပြီးတော့လေတင်းချင်းတင်းဝါတဲ့ feeling ကိုခံစားရတဲ့အခါကျတော့ကြပြားဒါလေးကိုကိုသုံးဘူးလို့ဝယ်လိုက်တာပြီးတော့ဈေးလည်းအရန်တက်တာလို့ပုံမှန်ဈေးဆိုရင်တော့ဟိုလောက်ကြာမှာပေါ့20ဝန်းကျင်လောက်ကြာမှာပေါ့အခုကဒါ73,500နဲ့ရတာပေါ့နော်ကြပြား40ရာခိုင်နှုန်း discount ချလို့40ရာခိုင်နှုန်း discount ချလို့ယူလိုက်တာပုံမှန်ဈေးနဲ့ဆိုတော့မလိမ့်နိုင်ဘူးမော်တော့ 30mm ပိုးစီရမ်လို့ညီမတို့ကတော့ပိုးစီရမ်လို့ခေါ်တာပေါ့ဒါပေမဲ့ဟိုလေတဆက်ခလိတတတဒီတဆက်ဆိုရင်ကွာတနှစ်သုံးလို့ရတယ်တနှစ်ဒီတဆက်ဆိုရင်ကဗျာတနှစ်သုံးလို့ရတယ်တနှစ်ဆိုရင်ဒါပြန်ထွက်ကြည့်လိုက်လို့ရှိရင်တော့
กูเลยอะหลุดตั่วไล่ตาบ่เนาะอ๋อกูตะชาห่าลีดิ3333ดาแต่สายเองกระบยาดิโลถี่ยောက်แต่ห่ากูอัตตะ40ผิดตวาบิผิดแต่จ้ะถี่ยောက်แต่ห่าตะสะกูต้มเหมตะนิดซอยเนาะดากระบยาเปลี่ยนตั่วไล่ตันเลยดิดาตะนิดต้มอะไรซอยกระบยาเปลี่ยนตั่วไล่ตันเลยกระบยาอะหลุดตั่วพี่แล้วต้มน่ะบ่เนาะคลีอ่ะก้าวเลยยังก้าวเลยซีรัมก็တော့ซีรัมก็เลยดีออไนก็เลยเนาะซีรัมก็ยังว่าดีตะเฉยเนี่ยเลยเนี่ยညနာအသားရည်နဲ့ဒီရောနိုင်ကောလိမ့်နဲ့ညနာအသားရည်နဲ့အယမ်းกว่าအယမ်းกว่าဒီတစ်ချိန်နဲ့လိမ့်ရင်ထီရောက်မှုအားနဲ့ဒီရောနိုင်ကောလိမ့်ရင်ထီရောက်မှုအားနဲ့ရလေညနာအသားရည်လူတစ်ယောက်ကချိလိုက်တာနဲ့အယမ်းတိတာနောက်တစ်ခုကဒီကိုအချိန်ပေးပြီးမလိမ့်ဖြစ်ဘူးဆိုရင်တော့နိုင်ကိုကတော့အချိန်ပေးပြီးလိမ့်နိုင်ကအယမ်းတိတာတာဒီဒီ9ရက်မလိမ့်ရင်မလိမ့်ပဲနေလို့ရတယ်။နိုင်တဲ့ရက်လိမ့်လိုက်။ကြာအတူတူပဲ။ဒီ9ရက်နဲ့နိုင်တဲ့ရက်နေရာလေးအသားရည်ပြုတ်ပြင်းထိမ့်သိမ့်တဲ့အချိန်မှာလေနိုင်တဲ့ရက်လိမ့်တာဒီ9ရက်လိမ့်စာနဲ့အတူတူပဲ။အဲ့ဒီတော့ကြောင့် night ကိုလုံးဝမပြင်းနဲ့ပြီးတော့ night မှာလဲ serum ထည့်လိမ့်မှာ။ချို့ကြတော့ night ဆိုရင် night cream လိမ့်တာပေါ့နော်။ no night လိမ့်တဲ့အခါမှာလဲ serum ထည့်လိမ့်ပေးပါ။အဲ့ခါကျရင်အသားငါးစားပေါ့သူများထငါးစားပို့ပြီးတော့နုပြိုတယ်ကြည်လင်တယ်တင်းရင်တယ်အဲ့ဒါတွေကတော့ဒါတော်တော်များများ skin care နဲ့ပတ်သက်ပြီးပြောတဲ့သူတွေတော်တော်များများတော့သိပါတယ်အဲ့လိုမျိုးလေးပဲပေါ့နော်အဲ့တော့ဒါလေးကြိုင်ပြီးတော့မှားပြီးမယ်မှားပြီးမယ်ဒါလေးကြိုင်မှားပြီးမယ်ตัวอ๋อนี่ปิสิสิจองก็တော့ตะยายาไก่น้องเอามาขับไปดิตะยายาไก่น้องเอาจ้ะญาตัวอาทิตย์ปิสิเดี๋ยวกูเฉยมาอตุเนี่ยแหละยังญาเนี่ยสู้อ๋อนี่อตุเนี่ยแหละยังญาญาเลยไอ้โหอ่ะนี่อเต้ลีนี่อเต้ลีนี่เล่นย่าดาวกระเปียอ้าญาอจี้นี่เล่นย่าดาเวอ้ายาอจี้นี่เล่นย่าดาวจ้ะเรากระเปียအလော်လေးညနာပိုင်းလိမ့်ရင်ကဗျာနည်းနည်းလေးမလိမ့်တတ်ဘူးညညာလဲအဲ့ကဗျာညနာဘာလို့ကောင်းတာလဲဆိုတော့ကဗျာ skin care ကိုလုံးဝမနှမြောညညာလိမ့်တာပေါ့နော်မနှမြောဆိုတာညညာလိမ့်တာကိုပြောတာချို့ကြတော့အဲတိဆိုပြီးသွားကဗျာမဟုတ်ဘူးသူများတွေတချို့ကပြောတယ်အဲ skin care လိမ့်လို့ရှိရင်နဲ့ dessert ထည့်လို့ရှိရင်နဲ့တညနာလုံးလေးလူရတယ်နဲ့ no ကဗျာဒဇက်ဒီနှစ်ဖူးကနှစ်ဖူးဒဇက်နှစ်ခေါင်းကနှစ်ခေါင်းဒဇက်ပါးတစ်ဖက်ကဒဇက်ဒီဘက်ကဒဇက်ဒီကဒဇက်အဲ့လိုလိမ့်တာကဗျာတမျက်နာလုံးကိုဒဇက်20 30 40 50လိမ့်တာ50မဒေါ်ရွှေအင်းလိုချင်တယ်လိုချင်တယ်ဆိုရင်ကဗျာစီပီလာခဲ့ပေးကဗျာလင့်ချပေးမယ်ကဗျာဝယ်တဲ့အမစီမှာလင့်ချပေးမယ်မရန်ကုန်ကလားဒေါ်လှလှကတဘူးမချင်နေတဲ့မဒေါ်လှလှဘာလေးမချင်တာလဲမဒါလေးလားဒီပိုးဆီရမ်လားပိုးဆီရမ်ကလေကြပြပြပြမယ်အသက်ငယ်တဲ့သူတွေတိတ်သုံးစရာမလိုဘူးတိလားအသက်ငယ်တဲ့သူတွေဆိုတော့ဒီလောက်အမောင့်ကိုမသုံးနဲ့မသုံးနဲ့ဆိုတော့သုံးရင်တော့ကောင်းတယ်သုံးနိုင်တယ်ဆိုရင်တော့သုံးဒါပေမဲ့အသက်35အထက်သမားတွေကတော့ဒီပိုးဆီရမ်ကိုသုံးဖို့သုံးမေးပါလို့ဆိုတော့အဲ့လိုနည်းနည်းလေးတွန့်လာတာလို့ရော့ရွဲလာတာလို့တွေဖြစ်တတ်လို့လေရော့ရွဲနေတဲ့အသားရည်လေးတွေက35အထက်မှာ3ဟုတ်အော်ပိုးစီရလို့ကြတာကဗျာစီပီကိုလာခဲ့ပေးမမအော်တောင်ကြီးရတယ်ဟုတ်မလာခဲ့ပေးကဗျာစီပီကိုလာခဲ့ပေးကဗျာအိုက်မရဲ့ကဗျာလွန်ခဲ့တဲ့နှစ်နှစ်ကအဲ့ဒီမကိုဟွာလေး live scene လုတ်ပေးဘူးတယ်ဒါမဲ့ကဗျာကြားထဲမှာလုံးဝ live scene မလုတ်တော့ဒါမဲ့ကဗျာရဲ့ငါရဲ့ဟိုပေါ်မှာလေးလောင်းအောင်ဟိုမှာလေးအညီအောင်ဘူးလေအနီယံဘူးအနီယံဘူးတော့ဘူးလိုက်ရှင်တော့ရွှေရောင်ဘူးလေးလည်းရှင်ကဗျာရဲ့ skin care တွေမှန်သမျှကဗျာအိတ်မစီကပဲမှားတာဟိုလေပစ္စည်းကတော့တရားရာခိုင်နှုံးစစ်ချောင်းအာမခံတယ်နော်နောက်တစ်ခုကလေမအဲ့ဟာကဗျာပြောပြင်ကောင်းမလားမပြောပြင်ကောင်းမလားမသိဘူးအိုးမြက်သွေးသစ်အခုဒီမှာဒီတိုင်းပဲစကားထိုင်ပြောရင်းနဲ့သမင်းစားရင်းနဲ့တယောက်ထဲနေတစ်ချိန်လုံးခေါင်းရလေအဲ့အိမ်နေတော့လေဟိုအဖြစ်လို့ခေါင်းအောင်လို့အဲ့နဲ့ဒီမှာဟုတ်တယ်အဲ့လိုမျိုးဟာမျိုးအရှိဘူးလေးလည်းရှိတယ်။နောက်ရွှေရောင်ဘူးလေးလည်းရှိတယ်။ဒီတစ်ပဲပဲနော်။ဟုတ်ရွှေရောင်ဘူးအသေးလေးဖုံးလေးရှိသေးတယ်။ဒီဟာဆိုရင်ကဗျာလေအရင်တော့အိုက်မစီယာဝယ်တာကဗျာအကုန်လုံးအိုက်မစီယာပဲဝယ်တာဒီဟာ YSL ရောကဗျာအယမ်းကြိုက်တာ။အယမ်းဆိုမှအယမ်းကြိုက်တာ
公。哎呀，公呐！哎呀，现在的还得嘛，我也是把他那个边好吧不？哇，你那个逻辑来说，啊，四天零啊不？四四四在不？多啊，四天零。那边大哥，哎，还得。底下个个别龙哥的超啦，是啦，老高位啦，十二点比啊，真的牛。咋？哎妈，是啊，别回来，咱们啊，苦啊，个别啊，得二十点六个别，找不少人过江东啦。对哩，底只十龙水，底只十龙水，话老家没嘛，底只十个哩，丰满是毛肉个别，别别没喏。啊，个别咋底下来说耶？哎喽哎喽，打算兰康兰康个，来个边摘的个边，哎喽摘的 ，skin care 我摘的个边，哎喽 skin care 说，哎呀摘的打鼓，第二公路第二回来的，个边可以多咯，嘿嘿嘿嘿，可以多咯个边，迷你色可以的都拿完咯，可以多咯，第二里个 ，rich cream， 嘛的嘛的嘛，第二公路个边，第二里有马来的不咯，第三里有马来的不。เราถอดรีบไปหุ่ยบ่าทีเดียวสัตว์ลองสอบไปแล้วจำเลยสุดหรอเพราะว่าเราจำไปต้องเสด็จได้เลยอามารุต้องเสด็จสุดาลีแต่เด่นเนาะอามารุว่าใส่มาตัวเวจีแต่เตยานี่ว่าสิเด็ดเตยานี่ว่าสิเด็ดกูจะรักสิเนี่ยด้วยถ้าก้ากับยาโรกับยาโอต้องต้องเนี่ยเนี่ยตรงว่ามามาจีมามาตุดอลาซีต้องต้องเนี่ยเนี่ยยาไหลตาต้องต้องเนี่ยชิเซล่ะต้องต้องต้องยาบอกว่าอุ้งว่าเปียวันต้องต้องต้องยาเนี่ยตัวไอ้ที่เรามาตัวต้องสักตุ้มาต้องสักไปสิเดียตัวเราจะสักเล่นไม่รู้เปียวนี่เดียต้องสักกูตัวเวไลตาต้องต้องต้องยาเนี่ยบอกตัวดอลลาร์ซีต้องต้องต้องยาเนี่ยมาตัวเวไลตาทำไมอ่ะกูดอลลาร์ซีอ่ะต้องต้องสี่อ่ะต้องต้องสี่อ่ะสุดอ่ะกูพี่ดอทากับยาอุตัวลีเซียกันน้องชาปีทาดีเดียลีเซียกันน้องตัวไอ้ตัวโปรโมชั่นเนี่ยเวล่ะตัวเราอเมริกาสนอกับยาเนี่ยบรูปยอมเลยกับยาชิดาเลยป่าเลยกับยาชิดาเลยป่าเลยตัวอยู่ว่าไม่ประสนิกูตัวสามไม่ประสนิกูตัวลีเซียกันน้องชาลาเนี่ยเฉยมาตัวเวลาเกสุรากาเราตัวเราเปียยองเนี่ยเฉยมาเราตัวประสนิกจอดตัวเนี่ยมาบ่เนาะแต่แม่กับยาชิดาเลยป่าเลยขาจะเรากับยาประสนิกูลีเซียกันน้องชอบไปแล้วตัวเลยลีเซียกันน้องยาเลยโปรโมชั่นมาเวลาละที่เด็ดด้วยจ้ะแกงกันยังมาเลยอะเลี้ยงมาเลยก็พยายามเลี้ยงดูก็พยายามหลังเขาแม่ปีบ้าก็พยายามหลังเขาก็เสียเลี้ยงวิจารณ์เราเวจาระหลังเขาแม่ปีบ้าก็พยายามที่สักกูก็พยายามเลี้ยงดูพอเราสระกูเลยเมียได้ยืมเลี้ยงบูสระกากูลูกก็สิ่งปีละมาปีละมาตีบูเออเรากูเมียได้มาเลี้ยงนายบูมาก็พยายามเมียได้สวยต้องจีน่าพี่เดียวจะก็พยายามต้องรู้ยามเบสีเฟ้พี่เบสเสียเลี้ยงวิจารณ์มโนแต่สักลูกมาเสียเลี้ยงวิจารณ์เราส่วนก็พยายามสิ่งปีเดียวเรากูเบอ่ะเราโกเบะกับยาโอ้ยาปีบาสุนยามาลีเอเดลิงมาเดตัดลิซเอพิลาเดตัวเจ้าเดยามาลีเนี่ยนาคาเดมาเปียซีเดวูบ่เนาะมาเปียซีเดเฉิงเดมาจาลีโอ้กูว่าจะซาซาเราลิงไลลุชินเนี่ยอันยังโอ้บลูบิอมเลยเปียซีตัวปีมาเปียซีปีตัวมาลิงเนี่ยส่วนเนี่ยโอ้บลูโจ้อาชีพเดียวเราไม่ชิวบ่เนาะมาพี่อาชีพแล้วมาพี่อาชีพที่เราใช่ไหมจุดเด่นการเกิดอันนี้เนี่ยเลี้ยงมาเลยจัดสรรจัดสรรตอนนี้เราเลี้ยงอะไรตีตาเลยนับไปดูโอ้ตอนนี้จุ้ยมาเลยบริบูรณ์เลยกงจ้าสิ่งเด็ดยันจุ้ยเลยตอนนี้สุราอย่างที่เราไปดูดีลูมิวซีเนี่ยกันเลยยามาลิมูลูปีด้าเลยตุ้มยาวเลยมาปีบาวูเลยสุราตุ้มยาวมาปีบาวูสุโลอะไรกันยาเลยกูมาลูโลจินเนี่ยสุเอโนะกับยาไอหมาปุ้มเลยเนี่ยไม่จีบเมย์ลิซ่ายากันตรงนั้นมาปีไหนดีล่ะปีไหนเนี่ยส่วนเนาะก็เปล่ามีจีบไหมไอ้มาฟงนั้นมากูมารู้ปีไหมเขาเด็ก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 มาบุอันนี้ใครอันนี้ใครอันนี้ใครสิอ่ะอันนี้ใครสิอ่ะอันนี้ตัวจะสั้นลงส่วนลิซ่าจะติงจ่อเราจ้าไหมลิซ่าจะติงจ่อเราจ้าอลูมิโอลีอลูมิโอลีก็เปล่าว่าบ่เนาะจันนี่สาวลิซ่าจะติงวันจันทร์สุดหรอพี่อันจะจีเมย์สวยหน่อยเลยมั้งสู้เปล่าถ้าตาจีตัวราบาร์เลยนู่นตรงหลาตรงเนี่ยอันน่ะฉันขอเต็มมาพาลูกยาเลยเยอะซะเฮ้ยมาม่าดอลลาร์ละกับยาที่ฮาลีมาไข่ลีลีมาม่าไข่เต็งจีมาไข่ลีเลยตัวชิเชโรเวลินาชิเชโรเวลินาตัวตัวมีมีอะไรเล็กซ์เซอรี่แบรนด์ใช่เด็ดดูดีส่วนตัวกว่าตัวลังคอมโดลังคอมเนี่ยชิเชโร่รู้ไอ้บอบบี้บราวน์รู้ชาตัวสกินแคร์ดีมาส่วนอะไรบ้างเนาะอะไรเนี่ยอัตต์อั
အသက်40အသက်35ဝန်းကျင်နောက်ပိုင်းနေမှာဆိုရင်သူရှီရှဲတော့ပို့ပြီးတော့အဖက်ပို့ဖြစ်တယ်။သုံးတဲ့သူတွေမှာပေါ့နော်။လန်ကောင်းတော့ဘာလို့ကြတော့ငယ်တဲ့သူတွေနဲ့ပို့အဆင်ပြေတယ်။အာနည်းနည်းအသားကြီးကောင်းနေတယ်ပေါ့နော်။ငယ်တဲ့ချိန်မှာတော့အသားကြီးကောင်းနေသေးတယ်ပေါ့။အဲရှီရှဲတော့ဘာလို့ကြတော့နည်းနည်းအာသူကနည်းနည်းလဲဈေးလဲမြင့်နေရှီရှဲတော့မအောင်ဒီချက်ဈေးတက်တာတဲ့ဆက်ရှိရယ်နော်။တက်တာတဲ့ဈေးဆက်တယ်ရှိအနီရောင်ဆက်တော့ဘာလို့ဆိုဈေးတက်တာ။သူကကြတော့နည်းနည်းဘာဖြစ်လဲဆိုတော့အာနည်းနည်းအသက်အလက်ပိုင်းပေါ့နော်အသက်အလက်ပိုင်းလူတွေအတွက်ကိုပို့ပြီးတော့ထိရောက်မှုအားမှာပို့ပြီးနာမည်ကြီးရဲ့ပေါ့အဲ့လိုဟာမျိုးလေးဆိုတော့အာကဗျာလေးရွေးချယ်ကြည့်လိုက်တာပေါ့နော်ရွေးချယ်ကြည့်လိုက်တယ်ဆိုတာကဗျာသုံးမှုတယ်ဒီဆက်ကိုအသေးသုံးမှုတယ်မီနီဆက်သုံးမှုတယ်မီနီဆက်သုံးမှုတဲ့အခါမှာကဗျာအဲ့ချိန်မှာတည်းကဒီဆက်ကိုကဗျာနာမည်ပေးလိုက်တာဟတ်ချလောင်းလို့နာမည်ပေးလိုက်တာအဲ့ဒီချိန်မှာဒီဆက်ကလေးကပောက်သွားတာဟတ်ချလောင်းဆက်ဆိုပြီးတော့ဘာလို့လဲဆိုတော့ချက်ချင်းလိမ့်လိုက်တာနဲ့တိတာတင်းတာတိတာမင်းအလေးအချစ်တင်းပြီးတော့လေကြည်ပြီးတော့ဂလိုးနာပဲအဲ့ဟာတိတာလို့ကဗျာဟတ်ချလောင်းဆက်ဆိုပြီးတော့အဲ့ကနာမည်ပေးလိုက်တာအာဟုတ်တဲ့နေ့ကကဗျာအမားလို့ကဗျာစကင်ကဲကိုဝီပါဆိုကဗျာတဲ့ကဗျာအသက်40ပြည့်ပြီဆိုတော့ကဗျာဟတ်ချလောင်းဆက်ကလေးပဲပြန်လိမ့်မာလာတဲ့ဆိုတော့အာနဲ့ဟာအမကဗျာမဝင်နိုင်ဘူးမဝင်နိုင်ဆိုတော့ကဗျာဟိုးတဲ့အမကတဲ့အမဝယ်ထားတဲ့အချိန်မှာတဲ့ဒေါ်လာဈေးက3,200ကျော်နဲ့ပေါ့နော်အမဝယ်ထားတဲ့ဒေါ်လာဈေးနဲ့ပဲတွက်ပေးမယ်နောက်ပြီးတော့အမက40ရာခိုင်နှုန်း discount ရတဲ့အချိန်မှာဝယ်လိုက်တာဖြစ်တဲ့အတွက်ကြောင့်တဲ့အဲ့ညီမလေးကိုဆိုရင်လည်းအဲ့လိုမျိုးပေးမယ်ဆိုလို့အာကဗျာယူလိုက်တာအခုခေတ်အခုခါဈေးတွေနဲ့ဆိုရင်တော့မဝယ်နိုင်ပါဘူးကဗျာလည်းမဝယ်နိုင်ပါဘူးเนาะကဗျာတော့မှမဝယ်နိုင်လို့ဒီမှာဒီလိုမီနီဆက်ကလေးတွေကိုဝယ်သုံးတာဒါပေမဲ့မီနီဆက်ကလေးကြတော့ကဗျာသုံးတာအားမရလို့လေအားမရလို့အဲ့လေကဲအဲ့ဒါဆိုလေကိုလည်းအလုံးလုံးနေတဲ့လူတယောက်ဖြစ်တယ်ကိုပြီးတော့ဒီဟာချလောင်းဆက်ကအာတာချက်ကအဲ့လိုမျိုးပေါ့နော်မျက်နှာအမြဲတမ်းဆိုင်မှာသွားပြီးတင်းအောင်လုံနေတဲ့သူတို့ဘာလို့ဆိုရင်လုံးလုံးဝမလို့ဒီပိုးစီရံကတကယ်လို့များလေဆက်လိုက်သုံးတာတော့ကောင်းတာပေါ့နော်ဆက်လိုက်မသုံးရင်လည်းလိုချင်တာပဲဝင်နော်ပိုးစီရံလိုချင်ပိုးစီရံမဝင်နော်ကိုလိုချင်တာပဲကိုဝင်နော်ကဗျာဘာမှမရှိတော့လို့ဆက်လိုက်ဝင်လိုက်တာဒီမှာဆိုရင်မျက်နှာသစ်ပါတယ်မျက်နှာသစ်ပါတယ်နောက်ပြီးတော့ softener ပါတယ်အဲဆီရမ်ပါတယ်နောက်ပြီးတော့ဆီရမ်နောက်မှပိုးဆီရမ်ပါတယ်ရိုးရိုးဆီရမ်ပါတယ်နောက်ပြီးတော့အဲခရင်ပေါ့နော်ဒီ night cream ပါတယ်နောက်ပြီးတော့ UR နေကာပါတယ်တကယ်တော့ကဗျာနေကာတော့ပါလို့ဆိုတာမလိုဘူးဒီမှာမနေ့အောင်ထုတ်ပြလိုက်သေးတယ်ဒီမှာကဗျာနေကာမလိုဘူးလို့ကဗျာလိမ့်နေတဲ့နေကာရှိတယ်လို့အဲ့ဒါပဲကဗျာလိမ့်တာလို့ဆိုတော့ဒီနေကာကလည်းဂျဲတိုက်ပဲတူတူပဲတဲ့ဒါပေမဲ့ဈေးသက်တာလို့ကဗျာယူလိုက်တာဈေးတတလို့40ရာခိုင်နှုန်းနဲ့ရတယ်ဒေါ်လာဈေးကလည်း3200ဝန်းကျင်နဲ့ရတယ်ဆိုလို့ကဗျာတတလို့ယူထားလိုက်တာတကယ်တော့ကိုလိုတာပဲကိုယူလဲရတယ်ကိုက night ကုန်နေ night ဒါပေမဲ့အာ skin care ရဲ့အာ skin care တစ်ခုရဲ့အာသာချက်အားနဲ့ချက်ကဆက်လိုက်သုံးတဲ့သူကဆက်လိုက်ထိရောက်မှုရှိတယ်အာနောက်ပြီးတော့ခွဲသုံးတဲ့ဟာကတော့ခွဲသုံးတဲ့ effect ပေါ့နော်ဟိုဟိုဟိုအဲ့လိုမျိုးလေးတွေရှိတော့သူကတော့သူ့ဆက်တဲ့သူသူ့ series တဲ့သူထုတ်ထားတာဖြစ်တဲ့အတွက်ကြောင့်တော့ဆက်လိုက်သုံးတဲ့သူကတော့ပို့ပြီးတော့ထိရောက်မှုရှိတာပေါ့တကယ်လို့အမတို့ကအဲကျမမျက်နှာသစ်ဆက်ပြာမလို့ဘူးမျက်နှာသစ်ဆက်ပြာမလို့မျက်နှာသစ်ဆက်ပြာမယူနဲ့ဟုတ်တယ်မလားမယူနဲ့လေနောက်ပြီးတော့ကျမစီရမ်မလို့ဘူးစီရမ်လည်းကျမမမေ့ကြပြကြောညာတဲ့စီရမ်ပဲလိမ့်နေမယူနဲ့အစီရမ်မဟုတ်ပါဘူးဟိုကဆန်ခရင်မလို့ဆိုလဲဆန်ခရင်မယူနဲ့ယေးဆန်ခရင်ဆိုရင်၁၀သိန်းဆန်ခရင်က၁၀သိန်းမလို့ရင်မယူနဲ့တတတာပဲပြရတာဒီမှာဆန်ခရင်ဒီဆန်ခရင်က၁၀သိန်းမလို့ရင်မယူနဲ့ပြပြပြမျက်နှာသစ်ဆက်ပြာက3,950ဆိုတော့2သိန်းမယူနဲ့10သိန်းနဲ့2သိန်းနဲ့ဆိုတော့12သိန်းတက်တာဝိုင်းမလို့ရင်မယူနဲ့เนาะလိုမယူမလို့ရင်မယူနဲ့ဒီပိုးစီရမ်ကတော့လိမ့်ကိုလိမ့်မှာပိုးစီရမ်ကတော့အသက်35အထက်တည်းဆိုရင်လိမ့်ကိုလိမ့်မှာအခုကတော့သူကတော့ကဗျာယူတယ်ဆိုတော့40ရာခိုင်နှုန်းပေးတယ်အမတို့လည်းပေးမှာပါကဗျာပြောပေးရင်တော့ကဗျာယူတယ်လို့ပဲသဘောထားလိုက်ပါအမရေလို့ကဗျာပြောပေးမယ်เนาะပြည်ဖုန်းနံပါတ်ချပေးမယ်လိုချင်ရင်တော့စီပြီးသွားကဗျာအမရေလို့ကဗျာယူတယ်ပဲသဘောထားလိုက်ပါလို့ကဗျာဖန်တွေကလည်းကဗျာနဲ့တူတူပါပဲလို့ဆိုတော့သူက $3,200ဈေးနဲ့ကို40ရာခိုင်နှုန်းပေးတယ်เนาะနောက်ပြီးတော့ဒါကတော့ဒါလေးလည်းလိုအပ်ရင်တော့ယူပေါ့เนาะသူကတော့ night cream သူက day or night ကိုသုံးလို့ရတယ်သူက day or night ကိုသုံးလို့ရတယ် SPF မပါတဲ့အတွက်ကြောင့် day or night ကိုသုံးလို့ရတယ် cream သူကတော့မျက်နှာကိုလေပင်းရောလိမ့်ရတာပေါ့เนาะအဓိကလေပင်းနေမှာလိမ့်ရတာလေပင်းနေမှာအရေးအကြောင်းနေပါလိမ့်အရေးအကြောင်းနေပါတတ်တာတာပေါ့เนาะသူကဆိုရင်သူ farming လုပ်ပေးတာလေမျက်နှာကိုသူကအပေါ်ဆွဲတင်ပေးတာပေါ့เนาะဒါဘယ်လောက်လဲမသိ
อ๋อดาเลสีดำเต็มยูเบงาเซอมาดาโซเลดาเซดิดาเซดิอ่ะดีดีฮะซีรัมโบเลกว่าตะเกลุเมียเต็มยูเบโลจินเนี่ยส่วนเนาะแล้วเต็มยูเบอยู่ปอเนาะตั้วมั้ยงานี่ไม่ก้าวโลนี่ไม่ก้าวโลนี่เตี้ยนาบีมาณัฐแผ่นมาตั้วมั้ยณัฐแผ่นมอตินซ้นตั้วมาป่วยตั้วทูบุพยาตัดชิคูบุอ่ะแล้วอธิกกระบยาเปล่าจินนาโปซีรัมก็တော့โกไอ้มาชื่อหาในต้วยต้มมั้ยสุเลยโปซีรัมก็หัวจ่ามา73ติ้ง73ติ้งกวยဒါကတော့40ရာခိုင်နှုန်း promotion ချပြီးသားနော်40ရာခိုင်နှုန်း promotion ချပြီးသားဒေါ်လာဈေးက3200နဲ့ပဲတွက်ပေးထားတာနော်အခုဈေးနဲ့ဆိုမရဘူးအခုဈေးနဲ့ဆိုရင်ဘယ်လောက်ကြမယ်20လောက်ကြမယ်20လောက်ကြမယ်ဒါတော့ဗာမမတို့ရေဒါတော့တော်တော်များများတော့ဒါတုံးနေတဲ့သူတွေကတော့သိပါတယ် luxury ကတော့အခုဒေါ်လာဈေးနဲ့ဆို luxury brand ဖြစ်တဲ့အတွက်ကြောင့်တော့သူ့ဈေးလေးတော့သူမြင့်သွားတာပေါ့နော်ဘုံမအားဖြင့်ပြောရရင်တော့ကြာတော့ရှိမှာငွေကြီးကเนี่ยအမောက်လေးတွေကများတော့တာသူတို့ရှိကဒေါ်လာဈေးကတက်တာသူတို့ရှိကပစ္စည်းဈေးတွေကတက်တာမဟုတ်ဘူးကိုရှိမှာငွေကြေးနည်းနည်းအဲ range လေးတွေကနည်းနည်းပြောင်းလဲသွားတဲ့အခါကျတော့ဒါတွေကလည်းအမောက်များသွားတာပေါ့ပုံမှန်တိုင်းဆိုတော့ဒါတွေက8သိန်း8သိန်းเนาะအဲ8သိန်း8သိန်းလောက်ပဲရှိတဲ့ဟာတွေပေါ့เนาะခင်ဗျားတို့ဒီမှာငွေကြေးဖောက်ဖောက်မှုလေးတွေရှိတဲ့အခါကျတော့အဲဒါလေးတွေအခုဆိုရင်အဲ73သိန်းလို့15သိန်းလို့အဲ့လိုမျိုးလေးတွေဖြစ်သွားတာပေါ့เนาะပုံမှန်အားဖြစ်တော့ခင်ဗျားတို့အာဟိုသူရှိမှာသူဒေါ်လာဈေးอ่ะသူသူဒေါ်လာဈေးอ่ะအရင်ဈေးอ่ะအရင်ဈေးပဲအာမော်တင်ဆုံးကနေမန္တလေးပတ်ခဲ့တဲ့မော်တင်ဆုံးကပွဲသွားထိုးอ่ะမာလေးခြံရောင်းထားတာပွဲမထိုးอ่ะသေးလို့လက်ခံတင်လာပြီးတော့အင်းကနေပဲခရော့ပွဲတွေတောင်းမှန်ပွဲတွေပေးထားတာပေးထားပြီးတော့ခြံရောင်းမိပြန်လာတဲ့ကလူပြောတော့ဟိုကသွားနေတော့တိုးတွေပတ်နေတော့အဲ့မသွားဖြစ်တာမသွားဖြစ်ပဲနဲ့အခုအားရရဲ့ကလူသွားမေးလို့ဒိဋ္ဌာန်နေတင်ပြီးရလဲဒိဋ္ဌာန်ကအောင်လဲအောင်ပွဲပြန်ကပ်ပြရတယ်အဲ့လိုပေါ့ကိုမသွားနိုင်လို့ဆိုလဲကဗျာကိုအင်ရနေပဲတောင်းမှန်ပွဲပေါ့နော်အဲ့လိုမျိုးလေးကဗျာအငြင်းနဲ့ကတ်တယ်အဲ့လိုဆိုတော့ဒိဋ္ဌာန်တင်တော့တော့မဖြစ်ခင်ကတော့လူတွေကလေဖြစ်ရင်တော့ကျမဘလို့ပွဲပြပါမယ်ဘလို့လာလူပါမယ်ဘလို့ကပ်ပါမယ်ဘလို့နကဖောင်နေမျိုးပါမယ်ဘလို့ဘယ်နေရာမှမဆိုပေါ့နော်ဘယ်ဖျားမှမဆိုမဖြစ်ခင်ကဆိုရင်တော့လေအယားပါဇက်ကလေးပြောလို့ရတာဘယ်နဲ့ကိုကိုတိုင်းမှာကိုကိုတိုင်းရစပါဖြစ်ပြီးသွားလို့ရှိရင်လေဒီနေ့မအားသေးလို့နောက်နေ့မအားသေးလို့ခုနေ့မှသွားမယ်ဒီနေ့မှသွားမယ်အာမအားသေးလို့မအားသေးလို့ဆိုတော့အဲကိုဟိုကိုရဲ့တခြားအရင်ဟိုဘယ်လိုပါလဲတခြားအလုပ်တွေကိုဦးစားပေးပြီးတော့အဲ့ဒါအလုပ်တစ်ခုတော့မဟုတ်တော့ဘူးဖြစ်သွားတာပေါ့နော်ဒါပေမဲ့ကဗျာအဲ့လိုမျိုးဆိုအရန်ကြောက်တယ်အရန်ကြောက်တယ်ကိုကဒိတ်ထန်ပြီးရင်သွားရမှမသွားရသေးဘူးမလားကဗျာအိမ်ရနေတော့ကဗျာအငြင်းတန်းကိုယ်တိုင်ကိုကြလာရောက်ပြီးတော့ပွဲပေးပါမယ်ကိုတိုင်ကိုကြလာမပွဲပေးနိုင်သေးတဲ့အချိန်မှာဒိဋ္ဌာအောင်ပွဲလေးကိုကဗျာအိမ်ကနေအများရန်ကတ်တယ်အဲ့ဒါကဗျာရဲ့ဘယ်သူမှတင်ပေးတာမဟုတ်ဘူးကိုယ့်ကိုကြောက်လို့လုပ်တာကဗျာလှုပ်တဲ့ဘာသာရေးတိုင်းရလေကဗျာဘယ်သူမှမတင်ပေးဘူးဒါပေမဲ့ကိုယ့်အတွေးနဲ့ပေါ့နော်ဘာပဲဖြစ်မလာနိုင်အောင်မှဒီကနေလှမ်းပြီးတော့တောင်းပန်ထားလိုက်လို့ရှိရင်တော့သူတို့အတိမတ်ပြုတ်မှာပါဆိုတော့ကိုယ့်ရဲ့အတွေးပေါ့ကဗျာတော့လူလိုပဲတွေးတာပေါ့နော်အပကန်နေမှာဆိုလဲအဲ့လိုပဲပြီးတော့လူကဗျားတို့ကလေဟိုအစင်မပြေတဲ့အချိန်တွေမှာဆိုရင်တကိုးကြီးဖျားတွေရောက်တိုင်းဆုတောင်းတယ်အဖြစ်ပါစေဖြင့်ပြန်လာခဲ့ပါမယ်ဆိုတော့ဆုတောင်းကအမြဲတမ်းဘယ်တကိုးကြီးဖျားရောက်အမြဲတမ်းဆုတောင်းတာပေါ့နော်တခါလေကြာရင်ကိုကအလုပ်အဆင်ပြေသွားတယ်ဆိုရင်ဘယ်ဖျားမှာဆုတောင်းခဲ့လို့ဒိဋ္ဌံပြေတာလဲဆိုတော့လေကိုပြန်စဉ်းစားလို့မရတော့ဆုတောင်းခဲ့တဲ့ဟိုလိုကိုကြည်ကြခဲ့တဲ့ဖရားတွေကတအားများတဲ့ခါကြတော့လေအဲ့တော့ကဗျာပါလို့လဲဆိုတော့ကဗျာအင်းရနေပဲပွဲတပွဲပေးလိုက်တယ်ကဗျာသွားခဲ့ဘူးတဲ့ဖူးခဲ့ဘူးတဲ့ဖရားတိုင်းဇေဒီတိုင်းဒိဋ္ဌံတင်ခဲ့ဘူးတဲ့နှုတ်ကဆူတောင်းခဲ့ဘူးတဲ့ရည်ရွတ်ခဲ့ဘူးတဲ့အဲတကိုးကြီးဖရားတိုင်းရောက်ခဲ့ဘူးတဲ့အဲဇေဒီပထိုးတိုင်းမှာကဗျာပြောခဲ့မိတဲ့အဲဘယ်လိုပြောမလဲဟိုဆူတောင်းခဲ့တဲ့ဆူတောင်းလေးအတွက်ကိုကဗျာဒီအိမ်ဒီနေရာနေပဲဒီပွဲနဲ့အဲကတ်လူပါတယ်ဆိုတော့ကဗျာအငြင်းတဲ့အဲ့လိုမျိုးပြောလေးအငြင်းတဲ့ပွဲကတ်လေးရှိရဲ့အဲ့ကြောင့်ဆိုကြောက်လို့ကိုကခါကြရင်လွယ်လွယ်ပဲပေါ့နော်လွယ်လွယ်ပဲပြောခဲ့တဲ့နေရာတွေဆိုတာလည်းရှိရဲ့လေအဲ့ကြောင့်ကိုမမှတ်မိတော့တဲ့နေရာတွေလည်းရှိရဲ့အဲ့တော့ကဗျာသွားခဲ့ဘူးတဲ့နေရာတိုင်းမှာအပြောခဲ့ဘူးတဲ့စကားတိုင်းကိုဒိဋ္ဌံတင်ခဲ့ဘူးတဲ့ဆုတောင်းခဲ့ဘူးတဲ့ဆုတောင်းတိုင်းအတွက်ကိုလည်းကဗျာအမြဲတမ်းအိမ်ရနေအလုပ်တစ်ခုခုအဆင်ပြေပြီဆိုတာနဲ့အဲ့လိုပွဲလေးပေးပြီးတော့
ပွဲကက်လေးရှိရေပေါ့เนาะဒါဆိုရင်ကဗျာစိတ်စိတ်ကလုံသွားကြီးကိုဘာပဲဖြစ်ဖြစ်ဩကိုကိုတိုင်းမသွားနိုင်မင်းမဲ့လေဒီအိမ်ကနေအဲကဗျာလှမ်းပြီးကတ်လိုက်တာပေါ့เนาะဟက်ပီဘတ်ဒေးတထာတထာနုပြူဟက်ပီဘတ်ဒေးပါရှင်နော်အဲ့တော့မားတို့ကဒါလေးတွေလိုချင်တယ်ဆိုတော့ကဗျာ link လေးချပေးမယ်နော် link လေးချပေးမယ်အမဖုန်းနံပါတ်လေးပေးပေးမယ်ဘာလို့လဲဆိုတော့ account ချိုက်တဲ့သူအတွက်က40ရာခိုင်နှုန်းဆိုတော့လေတကယ်လိမ့်နေတဲ့သူတွေရှိပါတယ်ကိုကဒါအခုမှပါဖြစ်တာတကယ်ကိုကိုထက်အရင်စောပြီးလိမ့်နေကြတဲ့သူတွေလည်းရှိတယ်ဘာပဲဖြစ်စေတတတာနဲ့ရတယ်ဆိုတော့လေတတတာပေါ့အမိုင်ဘာပဲနှောင်းအဲ့တော့ကျေးဇူးတင်ပါတယ်ကဗျာရဲ့စကားပြောတဲ့ live လေးကိုချိန်ပေးပြီးတော့လာရောက်နားထောင်ပေးတဲ့အဖို့ပြုတ်ပေးတဲ့တယောက်ချင်းစီရအောင်ကျေးဇူးများတင်ပါတယ်အခုမိလာပြီဆိုတော့ဒီပီတီတော့မယ်ဒီပီတီတော့မယ်ဒီဘီလေးကြည့်ရင်းနဲ့အိပ်ပါတော့မယ်ရှင်အဲ့တော့နောက်နေ့တိုင်းလဲနောက်နေ့တိုင်းလဲတလိုက်တလိုက်တလိုက်ဆွင့်ပေးမယ်เนาะနောက်ပြီးတော့ခဗျာညောင်ဆယ်ပင်သွားပြည့်တယ်ဆိုရင်လဲညောင်ဆယ်ပင်ရဲ့ပထမအဦးဆုံးအပင်လေးကိုခဗျာ live လွှင့်ပေးမယ်เนาะလိုက်လွှင့်ပေးမယ်အဲ့ဆိုပထမအဦးဆုံးအပင်တလိုက်လုံးလွှင့်ဖို့ဆိုတာလဲအဆင်မပြေဘူးလေအဲ့တော့ပထမအဦးဆုံးအပင်လေးကိုခဗျာဘလို့ပူစော်တယ်ဘလို့ကတ်တယ်ဘလို့ရေရွတ်တယ်ဆိုတာလေးကိုခဗျာ live လွှင့်ပေးမယ်အဲ့ခါကြာလို့ရှိရင်အမပြင်းနေရင်လာခဲ့မယ်တဲ့အမယ်လေးပြင်းတာပေါ့အိမ်မှာငါနဲ့လောင်ဝန်းနဲ့နှစ်ယောက်ပဲရှိရလောင်ဝန်းကလည်းချက်ထိုးပြီးသူဘာလို့လုံးနေမသိဘူးမလောင်ဝန်းကမှဒီဘက်အိမ်ခေါ်နေအာမေသမီးလောင်ပြမမပုတ်မေးနေတယ်လောင်လောင်မရှိလားဘာလာဒီခေါင်းကဘာဒီမှာခဏလာထိုင်ဘာထိုင်မမေးနေတယ်လောင်လို့အခန်းထဲဝင်ပြီးအိတ်ပေါ်မစင်းစားနဲ့တက်မမဘုတ်ကမေးနေရဲ့မေသမီးတွေဝလာလာတဲ့ကြောက်လိုက်ကြောက်လိုက်မေသမီးတွေဝလာလာတဲ့ဟိုမှာဟိုကြည့်ဟိုကြည့်ဒီမှာအမကြီးအပြင်းမကြီးဘတ်တုံးမကြီးအပြင်းမကြီးဖြစ်ပါလေရှင်အပြင်းမဝတ်တုံးမကြီးဖြစ်ပါလေရှင်လို့ပြောလိုက်သမီးကအပြင်းမကြီးပါလို့သမီးနာမည်ကြောင်းပါပါဝတ်တုံးမကြီးဖြစ်ပါတယ်ရှင်လို့ချီအောင်ချီတိုင်းတော့တို့ပြင်းမကြီးဝတ်တုံးမကြီးဖြစ်ပါတယ်ရှင်လို့ပြန်လိုက်ပြန်လိုက်မတည့်ရပြန်လိုက်မတည့်ရပြန်လိုက်ရတည့်ရပြန်လိုက်ပြင်းမကြီးကအပြင်းမကြီးဝတ်တုံးမကြီးမတည့်ရပြန်လိုက်မတည့်ရပြန်လိုက်မမေသမီးမမေသမီးကဒီမှာကြည့်တော့ဘယ်လောက်ကြီးကြီးနေလဲဆိုမတည့်ရပြန်လိုက်မတည့်ရပြန်လိုက်လုံးကစ်ကြီးရဲ့တဲလို့ပြောနေလုံးကစ်ကြီးရဲ့တဲလို့ပြောနေမမဘုကလုံးကစ်ကြီးရဲ့ပြောနေအတဲလို့အတဲလို့လုံးကစ်ကြီးရဲ့ပြောနေတဲလို့ပြောလိုက်အောင်တဲလို့ပြောလိုက်အောင်မိမိလုံးကစ်ကြီးဖြစ်နေပါပြီရှင်လို့မိမိရဲ့လုံးကစ်ဒီခေါမောတက်တာနဲ့ဒီလိုခေါမွေဒီလိုရက်မယ်ဆိုတာကြီးပဲတော်ပြီလုံးကစ်ကြီးကလုံးကစ်ကြီးမတက်ရက်ပြလိုက်လုံးကစ်ကြီးကမတက်ရက်ပြလိုက်ဟိုမှာကြည့်အောင်ဟာမျိုးလုံးသပင်ညက်မယ်နေအောင်ဩတလားအပြင်းမကြီးအပြင်းမကြီးမတက်ကပြင်းမိုက်ထပြင်းမိုက်ထဘာပြလိုက်မမမပုတ်ရေလို့မမပုတ်ရေလို့မောင်လေးရောမောင်လေးရောလို့ကြက်လိုက်ဒီသမင်းတစ်ချောင်းကပြင်းမိုက်တော့ဖဲတော့မမထိုင်တော့မဖဲတော့မမထိုင်တော့မဖဲတော့အချင်းမိုက်သူနဲ့ပဲဖော်လုပ်နေရတနေ့တနေ့သူနဲ့ပဲစကားပြောသူရှိရလဲလေခင်ဗျာတော်တော်အပြင်းပြရကြက်စကားပြောသူ့ကိုကလိသူ့ကိုသမီးနေညက်လုံးမှာပဲငေါက်ကတ်ဟာငေါက်ကတ်ဟာလားကတ်ကတ်ကတ်လုံးမှာပဲဘာရှိလို့လဲအဲ့နာမပြောခီးခွန့်ကြီးချမ်းနေလားမလုံးနဲ့တော့လုံးဝမကြိုက်ဘူးမအေးဘူးနော်ခီးခွန့်ကြီးချမ်းနေလားမလုံးနဲ့တော့လုံးဝမကြိုက်ဘူးတိလားဖဲတော့ငါခေါင်ကဖဲတော့ဖဲတော့ငါခေါင်ကဖဲတော့ငါခုံကလည်းထိုင်ကြည့်ဖဲတော့ဖဲတော့လို့ဖဲတော့ဖဲတော့အများခုံကဖဲတော့ဖဲတော့ဖဲတော့မမေးဒီမှာခင်းမှာမှုရခင်းပြီးအိတ်တော့မှာညညဆိုတဲ့ तू ကကားထဲမှာ तू ခေါ်ခေါ်အိတ်ရတယ် तू အဲ့လို तू အဲရကုန်းနဲ့ကားအောက်ကိုဆင်းဆင်းအိတ်ရတယ်နော်တတလို့လို့လိုက်တတလို့တတပါရှင်လို့တတပါရှင်လို့မိမိတို့မိမိတို့တာမီအိတ်တော့မယ်ရှင်လို့
拜拜了。好，然后把楼下，还把楼来，我们碰起来，碰起来，我们碰起来，这大把心了，这大把心了。倒霉，倒霉，皮皮拉好皮，多倒霉，这大把，那么怎么？ 你别别闹，等你再来，别别别。